ဒီနေ့တရားကောင်းစဉ်လေးရဓမ္မယောဂီသူတော်စင်များလူတိုင်းနဲ့ဘယ်နေရာရောက်ဘယ်ဒေသရောက်ဘယ်ကိစ္စပဲဆောင်ရွက်အချိန်တိုင်းတို့လူသားတွေနဲ့တင့်လျော်လျောက်ပတ်တဲ့တရားကောင်းစဉ်လေးတရားလေးကသူပေးတဲ့အပူတို့မယူတဲ့ဖုံတို့ပြိတ္တတို့ကိုဘယ်နေရာပဲသွားဘယ်နေရာပဲရောက်အပူတွေပေးကြမှာနော်မှန်ပါဗျာအပူတွေမပေးမှလားပေးမှလားပေးပါဗျာဗဟိတအပူတွေကလည်းပဲလူသားတွေကလည်းပေးကြမှာအတွင်းထဲကကိလေသာအပူတွေကလည်းပဲကိုယ်ပေးကြမှာဒါတွေကိုဓမ္မယောဂီသူတော်စင်များဘသူကအပူတွေပေးကိုကမယူဖို့အရေးကြီးတယ်မှန်ပါဗျာသူပေးတဲ့အပူတို့မယူပါဗျာတို့မယူဆိုတဲ့အတိုင်းကိုမယူမိဖို့တခါကိုလာတဲ့အရေးကြီးတယ်နော်မှန်ပါဗျာကိုမယူဖို့ဒါလည်းအရေးကြီးပါတယ်တဲ့အဲ့တော့လူတွေကဘယ်နေရာပဲရောက်လူငယ်ကလည်းကိုယ်အပူတွေပေးမှာပဲလူကြီးတွေကလည်းကိုယ်အပူပေးမှာပဲလူလက်တွေကလည်းအပူပေးမှာပဲစီဝါရေးနဲ့လည်းပေးမှာပဲလူမှုရေးနဲ့လည်းပေးမှာပဲကိုအစင်မပြေလို့မွဲနေရင်လည်းပဲမွဲနေလို့ဆိုပြီးတော့နှိမ်ကျင်တဲ့သူတွေကကိုအပူလာပေးမှာပဲမှန်ပါဗျာကိုဘဝလေးတစ်စစ်ချိုးပြောင်းလဲသွားလို့အောင်မြင်လာပြီးတိုးတက်လာပြန်ပြီဆိုရင်လည်းပဲတိုးတက်တယ်လို့ပရိသတ်ရေဝိုင်းပြီးတော့ဒါလောက်ကတော့ကွာဆိုတဲ့ပရိသတ်ရေမကျင်တဲ့တန်တွေမချီးမွမ်းနိုင်တဲ့အတန်တွေကအပူပေးမှာပဲเนาะပရိသတ်လူတွေကတော့ပေးမှာပဲအထူးအဖြင့်ပရိသတ်ရေဖုံးလို့မြန်မာလူမျိုးတွေကလေပိုးပြီးတော့အဲ့ဒီလိုပရိသတ်အပူတွေပေးချင်ကြတယ်တခြားနိုင်ငံတွေကကြတော့အလုတ်ပေါ်တယ်တကားကိုเนาะနိုင်ငံသားတွေဖုံးလို့ဒါကိုရောက်လို့လားဆိုတော့မဟုတ်ပါဘူးစာပေဘူးတုဒ္ဒဖတ်ရတာပေါ့စာပေဘူးတုဒ္ဒထဲမှာသူများနိုင်ငံတွေကကြတော့ပိုးပြီးတော့အလုတ်တရားများတဲ့အခါကျတော့အချိန်တိုင်းနာယီနဲ့အမျှဝင်ငွေရနေတာလေနာယီနဲ့အမျှဝင်ငွေရတာမြန်မာနိုင်ငံကအဲ့လိုမဟုတ်ဘူးတနေ့ကိုဘယ်နှထောင်ဆိုပြီးတော့အလုတ်သတ်မှတ်လိုက်တာအဲ့တော့အလုတ်လုပ်ခြင်းက6နာရီ9နာရီမဟုတ်ဘူး9နာရီလောက်မှလာအဲ့တော့အချိန်တွေကရနေတော့စကားတွေကတောင်ပြောမြောက်ပြောဖြစ်ကောဟုတ်ရလားဒါကညနေဆိုလို့ရှိရင်လည်း9နာရီ6နာရီတောင်မလုပ်တော့ဘူး4နာရီလောက်ပြန်သွားအချိန်ပိုတွေကရတော့စကားတွေကတောင်ပြောမြောက်ပြောအားရင်မြန်မာလူမျိုးတွေကအားရင်ဘာစကားပဲပြောတာများတော့ဆိုတော့ကိုယ့်ဘာကိုစဉ်းစားဟုတ်ရလားတရုတ်တရားပရိသတ်တယောက်ထဲနေလို့ရှိရင်အဲ့ဒါပေါက်ဖော်ရှာတယ်တယောက်ထဲနေရင်ဘာဖြစ်တော့ပေါက်ဖော်ရှာတယ်နော်နှစ်ယောက်များနေလို့ရှိရင်ပရိသတ်ရဲ့အဲ့ဒါစီဝါရေးအတွက်နှစ်ယောက်များနေလို့ရှိရင်စီဝါရေးကြီးပွားရေးအကြောင်းပြောတယ်စီဝါရေးတိုးချက်ဖို့စိုင်းနေဖွင့်ဖို့ပြုဖို့3ယောက်ပေါင်းလို့ရှိရင်ပရိသတ်ရဲ့ကုမ္ပဏီထောင်တယ်3ယောက်ပေါင်းရင်ကုမ္ပဏီထောင်တယ်တယောက်ထဲနေလို့ရှိရင်အဲ့ဒါပေါက်ဖော်ရှာတယ်2ယောက်နေလို့ရှိရင်စီဝါရေးတွေပြောတယ်3ယောက်ပေါင်းပြီးရင်ကုမ္ပဏီတစ်ခုစိုင်းတစ်ခုပေါ့ကုမ္ပဏီဆိုဟိုလိုကြီးကျယ်ကြီးမှမဟုတ်ဘူးဟုတ်ရလားသူတို့တင့်လျောက်တဲ့အရာကိုထောင်တယ်နော်အနောက်ဥရောပနိုင်ငံတွေကကြတယောက်ထဲနေရင်စာဖတ်တယ်2ယောက်နေလို့ရှိရင်စမ်းတတ်တယ်ဘာဖြစ်မလဲဆိုပြီးတော့စမ်းတတ်တယ်3ယောက်ပေါင်းပြီးပြီဆိုလို့ရှိရင်သူတို့စက်ယုံတို့သူတို့သိပ္ပံနဲ့ဆိုင်တဲ့ပစ္စည်းထူထောင်တယ်မြန်မာလူမျိုးတွေကကြတယောက်ထဲနေအိတ်တယ်ပြင်းလို့တကားကို2ယောက်နေရင်အတင်းပြောတယ်မြန်မာလူမျိုးတွေကတယောက်ထဲနေညာတုံလုံးကြီးအိတ်2ယောက်နေအတင်းပြောတယ်3ယောက်နေရန်ထတတ်တယ်တကားလာတဲ့ဘုံတို့မြန်မာလူမျိုးတွေကနော်ဟုတ်ရလားအဲ့တော့လောကကြီးကအပူတွေပေးကြမှာပဲနော်လောကကြီးကအပူတွေပေးမှာပဲဘဝဆိုတာကလည်းခောက်ရှာငှက်တို့ခင်ပုံငှက်တို့ပြန်တယ်လို့ပဲနှိမ့်တခါမြင့်တခါဆိုတော့နှိမ့်တော့လည်းပဲဝိုင်းလက်ညှိုးထိုးမှာပဲမြင့်တော့လည်းပဲပြည်တယ်ဆွဲချကြတာပဲလောကကလေဒါကြောင့်မလို့ဘဝဤကိုမင်းဟုဆိုလဲနေကိုပုံပြလာကိုပုံထားမတ်တုံညာလောနေကတဝင်ပေါ်ချုပ်တင်အေးလာလင်းပြေကွယ်ကြည်၍ငယ်ခဲ့ထိုနဲ့မလဲလူခပဲတို့အမြဲချမ်းသာမရှိစွာရှင်အာနာတကောမျိုးစည်းစိမ်ဘုံကုန်သိမ့်လဲထင်တိမ်ပုံငုတ်ဖြစ်ချုပ်တတ်စွာဓမ္မတာဒီခေါရှာငှက်ပြန်ခင်ဘုတ်ပြန်တို့ဘုတ်ပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှိပါကပိုင်းခြားလူမာမမြဲစွာဒီငါယူမာနာအားဖြင့်တရားယွင်ခမနေရဘူးတဲ့ပရိသတ်ရဲ့ဘသူမှမမြဲပါဘူးတဲ့နော်မှန်ပါဗျာ
Bawa ego minlo sore bayani pshipade ono. Bawa ego miho sole nego pombia lago bonta matonya lo. Ni belau beba yeda ashi yaga mana muda alin yaw naine agu edi alin yaw neji agu chema beda lin nain de la. Kana wa daga kulande baba ujohano hoyala no. Bawa sora ni lo babe de la lo no. Laga le bayeda de ne la zanga ne bi da la khone ya shi ya ko ya de ne da ma la la. Da la bi lo lin la bi yin de ne ba phit do. ပြန်ပြီးတော့လာပြီးကြောတရက်2ရက်3ရက်4ရက်နဲ့တဖြည်းဖြည်းကြာမသွားဘူးလားဒါကြောင့်မလို့ဘဝဤကိုမင်းဟုဆိုလဲနေကိုပုံပြလာကိုပုံထမှတ်တုံညာလောနေကံအတွက်ဝင်ပေါ်ချုပ်တင်အေးလာလင်ပြေးကွယ်ကြီး၍ငယ်ကဲလာကြီးကြီးပြီးမှပရိသတ်ပြန်ငယ်ရတာပဲမလားထိုနေမလွယ်လူခပဲရောအမြဲချမ်းသာမရှိစွာရှင်အာနာတကိုမျိုးသည်အမျိုးစည်းစိမ်ဘုံကုံသိမ့်လဲထင်တိမ်ပေါ်ငုတ်ဖြစ်ချုပ်တတ်စွာဓမ္မတာဒီတဲ့အာနာတို့တကိုတို့အမျိုးတို့ဘုံတို့ဂုံတို့ဆိုတာလဲထင်တိမ်ပေါ်ငုတ်တဲ့တခါတလေပေါ်လာတယ်တခါတလေငုတ်သွားတယ်တခါတလေမြင့်သွားတယ်တခါတလေနှိမ့်သွားပါတယ်ဘာဦးကျော်ဟန်ဟုတ်ရဲ့လားတခါကိုလက်သိမ့်တခါကိုဥတင်လိုက်တော့မှန်ရဲ့လားထင်တိမ်ပေါ်ငုတ်ဖြစ်ချုပ်တတ်စွာဓမ္မတာဒီခေါရှာငပြန်ခင်ဘုတ်ပြန်နိုဘုတ်ပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှိပါကပိုင်းခြားလူမှာမမြဲစွာဒီတဲ့ခေါရှာငတွေခင်ဘုတ်ငတွေပြန်တဲ့အခါတခါတလေကြတော့လဲအမြင့်ကြီးရောက်သွားတယ်တခါတလေကြတော့လဲနှိမ့်သွားတာပါဘဝဆိုတာအဲ့ဒီလိုပဲဘယ်တော့မှလည်းမြင့်မနေဘူးဘယ်တော့မှလည်းနှိမ့်မနေပါဘူးမြင့်နေလို့လည်းပဲဓမ္မယောဂီသူတော်စင်များလက်မမထောင်ပါနဲ့နှိမ့်နေလို့လည်းခေါင်းကြီးငုံပြီးတော့ဘဝကြီးကိုအရှုံးပေးမဖြစ်ပါနဲ့သဘောပါရဲ့လားဘဝဆိုတာခေါရှာငှက်တို့ခင်ဘုတ်ငှက်တို့ပြန်တယ်လို့ပါပဲနှိမ့်ကြီးတခါမြင့်ကြီးတလဲဟုတ်ရဲ့လားခေါရှာငှက်ပြန်ခင်ဘုတ်ပြန်တို့ဘုတ်ပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှိပါတဲ့ပရိသေလောကရန်တရားဘယ်နှပါတော့ပါရတဲ့တော့လာဘောအလာဘောယာတော်အာယာတော်လိဏံပတနံဒုက္ခံဒုက္ခံဆိုတဲ့လောကရန်တရားမြဲပါမလားမမြဲပါဘူးတခါတလေလက်လာပါတွေရမယ်တခါတလေလက်လာပါတွေမရပါတခါတလေအချွေရံနေများတယ်တခါတလေအချွေရံနေမများဘူးလာဘောအလာဘောယာတော်အာယာတော်လိဏံပတနံတခါတလေကဲ့ရဲ့မှာပဲတခါတလေကျအဲ့ဒီကဲ့ရဲ့တဲ့သူကကိုသူတို့မှားပါပြီဒူးထောက်တောင်းမှန်ပြီကိုယ့်ရဲ့အချစ်ဆုံးမိတ်တွေမိတ်ဆွေပြန်ဖြစ်ရင်လေတခါတင်လိုက်ဖြစ်သွားတာနော်တော်တော်လူလောကကြီးကပေးတယ်အမြဲတမ်းရန်သူဆိုတာလည်းမရှိဘူးအမြဲတမ်းမိတ်ဆွေဆိုတာလည်းမရှိပါဘူးသဘောပေါက်လားနော်ဒီတခါရန်သူဖြစ်ပေမဲ့နောက်တကြော့ကြမိတ်ဆွေလားဖြစ်ရင်ဖြစ်တာဒါကြောင့်မလို့ဘသူမှအာဃာတတွေလည်းမထားနဲ့မာမာနတွေလည်းမထားနဲ့ဘဝဆိုတာဘာမှမဟုတ်တာတကားကိုရဲ့ဟုတ်ရဲ့လားမာမာနတွေအာဃာတတွေကကိုလုံရင်ကိုပဲပါမှာကိုရိုင်းဆိုင်ရင်ကိုပဲပါမှာကိုမကောင်းရင်ကိုပဲပါမှာလေသဘောပေါက်တယ်နော်ဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များငါမာနာအဖြစ်တရားယွန်းခမနေရဘူးတဲ့ငါမလို့တတ်တာငါမလို့သိတာငါမလို့တော်တာလို့အဲ့ဒီလိုတရားလက်လို့ငှက်တောင်ကျွတ်အဲ့ဒီလိုမနေရဘူးတဲ့နော်အတိအမြင်အတိမရှိလက်လို့အိယာဝနိုင်ခွေငန်းရုပ်ခက်စွန့်နိုင်ပဲလေအဲ့ဒီလိုလဲပရိသတ်ရေမနေရဘူးတဲ့အမြင်အသိကင်းတဲ့ဘဝမျိုးမဖြစ်စေနဲ့တဲ့နော်တရားလက်လို့ငှက်တောင်ကျွတ်ပြီးတော့လည်းပဲပရိသတ်တို့နေလို့သင်မမလားမသင်ဘူးတဲ့ဒါကြောင့်မလို့ပရိသတ်သူပြောတဲ့လောကကြီးကတော့ကိုယ်ပြောနေမှာပဲသူပြောတဲ့စကားငါ့ကိုစော်ကားစဉ်းစားတိုင်းဒေါသပွားတွေးမိတိုင်းတောကပွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမီးတွေတောက်ကြာလာတော့စိတ်ပြေတွေးလိုက်တော့မေ့လိုက်တော့တက်တာခွင့်လွတ်တော့ချမ်းသာတဲ့ဗိဒ္ဓိသူပြောတဲ့စကားကိုတခါတလေကြမကျင်တဲ့စကားကိုမဟုတ်ဘဲနဲ့ခိုးတယ်ပြောလို့ပြောကိုမဟုတ်ဘဲနဲ့ဘာနေတယ်ပြောလို့ပြောညာနေတယ်ပြောလို့ပြောဒီလိုတွေဗိဒ္ဓိလောကကြီးကတော့ပြောမှာပဲလောကကြီးကတော့ဗိဒ္ဓိသူတို့ကပြောမှာပဲသူတို့ပြောတာတွေကိုကိုကအာယုံပြန်ခံပြီးတော့ရှင်းနေလို့ပြီးမှလည်းမဟုတ်ဘူးသဘောပေါက်လားလောကကြီးကဟုတ်တာလည်းပြောမှာမဟုတ်တာလည်းပြောမှာလောကကြီးကများသောအားဖြင့်မဟုတ်တာကိုဥတည်နေကြတာများတယ်လေလောကကြီးကမဟုတ်တဲ့အလုပ်မှလုပ်ချင်ကြတယ်မဟုတ်တဲ့အပြောမျိုးမှအားပေးချင်ကြတယ်မဟုတ်တဲ့အတွေးမျိုးမှဒါလည်းပဲတွေးချင်တဲ့သူကမပေါ်ဘူးလားပေါ်လားဒါကြောင့်မလို့သူပြောတဲ့စကားငါ့ကိုစော်ကားတဲ့စကားတွေပြိတဲ့တနေ့ကြတော့ကြားရမယ်သူပြောတဲ့စကားငါ့ကိုစော်ကား
တွေးမိတိုင်းဒေါသပွားဒေါသတွေပွားတတ်တယ်တဲ့စဉ်းစားတိုင်းဒေါသပွားတွေးမိတိုင်းတောကပွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမိတွေတောင်းပြောတဲ့သူကတော့ပြီးပြီးရောပြောချိုက်တာခံရတဲ့သူကတော့ဒီမှာပလို့ပလက်ကိုလမ်းလို့ဟုတ်ရလားတချို့ကတော့ပြောလိုက်ပြီဆိုရင်ပေးတယ်ရှေ့မကြည့်နောက်မကြည့်နဲ့တစ်ဖက်သားဘဝကိုပြောလိုက်တဲ့စကားတစ်ခွန်းကြောင့်သူများတွေဘဝပြက်သွားတာတောင်ရှိတတ်တယ်ပေးတယ်ဝစ်လိုက်တတ်တယ်နော်ပေးတယ်ဇွတ်မမိုင်းနဲ့ဝစ်လိုက်တတ်တယ်ပေးတယ်ဘာလဲတော့ဇွတ်မမိုင်းနဲ့ဝစ်လိုက်တတ်တယ်ဗျာဟုတ်ရလားဒါကြောင့်မလို့မမိုင်းနဲ့အပြောမမိုင်းနဲ့အလုံးမမိုင်းနဲ့မိုက်ရင်ဝစ်လိုက်တတ်တယ်တဲ့ဇွတ်မိုင်းရင်ဝစ်လိုက်တတ်တယ်နော်ပေးတယ်ဒါကြောင့်ဓမ္မယောဂီသူတို့စင်တို့သူကတော့ပြောပြီးသွားမှာပဲသူပြောတဲ့စကားကိုကိုစောကစဉ်းစားတိုင်းဒေါသဘွားတွေးမိတိုင်းဒေါကဘွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမိတွေတောက်ကြာလာတော့စိတ်ပြေမေးလိုက်တော့တက်တာကြာလာတော့လည်းဘာမှမဟုတ်စိတ်ပြေသွားတာပဲမေးလိုက်တော့တက်တာပဲခွင့်လို့ရင်ပိုးချမ်းသာတယ်ပရိသတ်သူပေးတဲ့အဘူတို့မယူလဲရရဲ့သားနဲ့ဟောသူပေးတဲ့အဘူကိုမယူရတယ်ဖုံဖုံကဟောဒီပရိသတ်တွေကိုဖုံဖုံဟောဒီခွက်ကလေးပေးမယ်ဟောဒီခွက်ကလေးဖုံဖုံပိုင်တဲ့ပစ္စည်းတန်ခါပစ္စည်းမလို့ချင်ပါဘူးဖုံဖုံကိုပြန်ပေးရင်ဘယ်သူပြန်ရမလဲဘုန်းကြီးပဲပြန်ရမှာပေါ့သဘောပေါက်လားအဲ့ဒီလိုပဲ तू ကကိုယ့်ကိုဆဲလိုက်တယ် तू ဆဲလိုက်တာကိုကိုကဘလို့မှသဘောမထားဘူးဆိုရင်အဲ့ဒီဆဲတဲ့အပြစ်ကဘသူပြန်ထိမယ်ဆဲတဲ့သူပဲပြန်ထိတယ်တကားကိုရဲ့သဘောပေါက်လားဒါကြောင့်မလို့ဆဲတဲ့သူပဲပြန်ပြီးတော့ထိတယ်ဒါကြောင့် तू ပေးတဲ့အပူကိုမယူလဲရရဲ့သားနဲ့နောင်များဒိုမယူဖို့ကိုဆုံးမထားဒုဗုဒ္ဓရဲ့ဩဝါဒတရားတဲ့ဗုဒ္ဓကသူပေးတဲ့အပူကိုမယူနဲ့တဲ့သူပေးတဲ့အပူမယူနဲ့နော်ပရိသေအဲ့ဒါကိုဘုန်းကြီးတို့သာရကလေးထောက်မယ်ဧဝံမေတုတံဧကံသမယံဘဂဝါသဝတိယံဝိဟာရတိဇေတဝနေအာနာထပိဏိကတအာရမေအခါရဘာမှာဒုဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသဝတိပြေမွန်ဇေတဝန်ရွှေเจ้าမှာကိန်းအောင်ပြီးတော့တရင်သုံးပြီးတော့နေစဉ်ကာလသမယတုံးငါတဲ့ပရိသေမြတ်စွာဘုရားဇေတဝန်เจ้าမှာတရင်သုံးပြီးတော့နေတော့ငါဖရာရဲ့လက်ရတော်ရန်ဆိုဘယ်သူပြောမလဲရှင်သာရိပုတ္တရာဟုတ်ပြီနော်ဒါလေးတွေကဘုဒ္ဓတမေးတာအဲ့တော့လက်ရတော်ရန်ရှင်သာရိပုတ္တရာကြီးပြိတဲ့ပညာအရာအမြင်သာတဲ့ဣတတဲ့ကိုလာသိန်းနော်အဲ့တော့ပညာလည်းကြီးတယ်ပညာကြီးတယ်လို့နာမည်လည်းကြီးတာပေါ့အခုခေတ်ဆိုရင်ပါချုပ်ဆရာတော်ကြီးတို့လိုနောက်တိတကူဆရာတော်ကြီးတို့လိုအဲ့ဒီလိုနာမည်ကြီးတဲ့ဆရာတော်ကြီးပေါ့မထေမြတ်ကြီးပေါ့ရှင်သာရိပုတ္တရာနော်မှန်ပါပါဗျာအဲ့တော့ကျတော့တနေ့ဝါရီကျွတ်တဲ့အခါကျတော့ဒီရှင်သာရိပုတ္တရာမထေမြတ်ကြီးကတပည့်တွေနဲ့ဟာဒေသစာကြီးသွားမယ်ပေါ့တရားဓမ္မတွေဟောမယ်ပေါ့ဟုတ်ရလားဗုဒ္ဓမြတ်စွာဘုရားကလည်းပဲစရထဘိက္ခဝေစာရိကံယဟန်တို့ခရီးထွက်ကြယဟန်နေတနေရာနဲ့နေတာမကြိုက်ဘူးနေလက်မှာဘုရားကကြိုက်တာပရိသတ်ရေဘာလက်မှာကြိုက်တယ်စရထဘိက္ခဝေစာရိကံယဟန်တို့ခရီးထွက်ကြဘာလုံးမတော့ဆိုတော့ဘုဇနာဟိတယဒုက္ခယဝိနည်းတတ္တဝါတွေချမ်းသာဖို့ဝိနည်းတတ္တဝါတွေအကျိုးဖြစ်ဖို့အတွက်ဓမ္မတရားတွေကိုဒေသေထဟောကြားတဲ့ဘုရားကအဲ့လိုနယ်လက်ပြီးတရားဟောခိုင်းတာဘယ်ရတဲ့ဘုရားကယဟန်တော်တွေကိုဘာလို့ခိုင်းနေတဏှာတဲ့မနေနဲ့ဆိုတော့ရှင်သာရိပုတ္တရာကြီးကဘုရားအလိုတော်ကြပိတ်တယ်ဝါကျွတ်တော်ထွက်မယ်တန်ဃာတွေနဲ့ကျန်တဲ့ကိုတော်တွေလည်းပဲကိုတော်တို့ကိုရွာကိုပြန်ကျင်တဲ့ကိုတော်ပြန်အဲ့ဒီအချိန်မှာမထင်ရှားတဲ့ကိုတော်တစ်ပါးကဟာရှင်သာရိပုတ္တရာကြီးနာမည်ကြီးကိုတော်ကြီးကငါ့ကိုလည်းလာပြီးတော့ဟောဒီပိဋကတ်ထဲမှာမောင်ပစင်းမင်းကဘယ်ရွာတော့ဘယ်ချိန်ပြန်มาတော့အေးပြန်လို့ရှိရင်မင်းသိပ်ပြီးတော့မကြာနဲ့မြန်လာခဲ့လို့ငါလည်းနှုတ်ဆက်မှာပဲလို့ပိဋကတ်ကြီးဂုံမက်တဲ့ကိုတော်ကထင်သူ့မျောလင့်နေတာကျန်တဲ့ကိုတော်တွေကကိုတော်လေးဘယ်ရတော့ကိုတော်မြန်လာခဲ့နော်ကိုတော်ကိုတော်ဘယ်နှဝါတော့ဟုတ်ပြီကိုတော်သွားမဲ့ရွာဘယ်ရွာမှန်ပါဗျာရှင်သာရိပုတ္တရာကြီးအဲ့ဒီဂုံမက်တဲ့ကိုတော်လေးနှုတ်ဆက်မလားလို့စောင့်နေတဲ့ကိုတော်လေးကြာမှရှင်သာရိပုတ္တရာကြီးကလည်းနှုတ်မဆက်မယူဖြစ်သွားအဲ့ဒါကိုဒီကိုတော်လေးကပိတ်တိုင်းမကျင်တတ်ဘူးပိတ်တယ်တခါတလေကြတော့ပိတ်တယ်အများနဲ့တက်ရောက်ဆိုတော့တခါလေကြတော့နှုတ်မဆက်ဖြစ်တာကြီးလည်းရှိတယ်ဘုံဘုံတို့ဓမ္မဂရိကကြီးပဲအဲ့လိုပဲမလီဘုံဘုံတို့ဓမ္မဂရိမလီမာနာကြီးလိုက်တာမဟုတ်ပါဘူးနော်ပိတ်တယ်ဒီလိုပဲကိုဟိုတခါတခါမှနဲ့စကားပြောစရာရှိလို့ဘုံဘုံတို့ဇက်ကနေတခါတလေတုတ်ပြန်သွားတယ်ငါမျက်နှာတောင်နှုတ်မဆက်ဘူးအဲ့လိုမဟုတ်ပါဘူးကို့မှာယောဂီပေါင်းမြောက်များစွာနဲ့ဆက်ဆံရတာနောက်နယ်ပေါင်းမြောက်များစွာမြို့ပေါင်းမြောက်များစွာဘုံဘုံတို့ဆိုအထက်ဆိုလို့ရှိရင်ဘုံဘုံတို့ရှမ်းပြည်မြောက်ပိုင်းအဲ့ဒါဘုံဘုံတို့ရက်ဆောက်တို့ဘယ်တို့ဒီကိုဘုံဘုံတရားဟောရတာဟုတ်ရလားအောက်ဆိုရင်ရေးကြီးအတုတ်
ဖြာပုံတို့ရေကြီးတို့အတုတ်တို့ဖုံဖုံသွားတာဟုတ်ရလားအဲ့လိုကြတော့အောက်ပိုင်းအထက်ပိုင်းနေလဲနေရဆိုလူတကာနဲ့ဓမ္မယောဂီများဆက်ဆံနေတာကိုကသူနဲ့စကားပြောချိန်မရဟိုကဖုံးဝင်လာဟိုတော့ကဖုံးနဲ့ချိန်ထားတာဒီလိုမျိုးလေးတွေရှိပါတယ်ဖုံဖုံတို့တောင်မှပဲဘာမှမဟုတ်သေးတဲ့ဓမ္မဂတိကလေးတွေတောင်မှပဲဒီလိုရှိတယ်ဆိုရင်ရှင်သာရိပုတ္တရာကြီးဘယ်လိုလုပ်ပရိသတ်ရေလူတိုင်းကိုနှုတ်ဆက်နိုင်မှာတော့အဲ့ဒါကိုကိုတော်ကသူ့မနှုတ်ဆက်ရခေါင်းလားဆိုပြီးတော့ဒေါသဖြစ်သွားဒေါသဖြစ်ပြီးတော့သွားတော့မယ်ကြွတော့မယ်ဆိုမှပရိသတ်ဖုံဖုံတို့အပေါ်မှာတင်းထားတဲ့နှစ်ထပ်သင်္ကန်းလေအဲ့ဒါဒီရန်ကုန်လည်းနှစ်ထပ်သင်္ကန်းခေါ်တာလားဘယ်လိုခေါ်တော့နှစ်ထပ်သင်္ကန်းဖုံဖုံတို့ဟိုအောက်ပိုင်းဘုတ်ကလေးတို့ဘာလို့ဘက်ကကြတော့တိတ်ခါလို့ခေါ်တာနှစ်ထပ်သင်္ကန်းအလေးကြီးအဲ့တော့ဖုံဖုံသင်္ကန်းချင်းဘုတ်ကလေးရှိတယ်ဘုတ်ကလေးမှာဖုံဖုံတရားတစ်ပွဲပင်လို့မလို့ဖုံဖုံသင်္ကန်းချင်းရပင်လို့ဖုံဖုံကကြွသွားတာဒကမတွေကလည်းနောက်ကလိုက်အလူတကာတွေကလည်းလိုက်လူမတွေကလည်းလိုက်လူမသမီးကလည်းလိုက်အဲ့ဒါဖုံဖုံနှစ်ထပ်သင်္ကန်းကြီးကလည်းမိုးဒီကြတဲ့မိုးကမိသွားရေတွေကဆိုသွားနှစ်ထပ်သင်္ကန်းကြီးတစ်ခါလေအပေါ်တင်ထားတာသူတို့ကနှစ်ထပ်သင်္ကန်းကိုသူတို့အောက်ပိုင်းကတိတ်ခါလို့ခေါ်တယ်အဲ့တော့ကျတော့ဖုံဖုံကအဲ့အလှတကမအသမီးလေးကဦးစင်းတိတ်ခါချလိုက်ပါဟာဘယ်နဲ့ငါတိတ်ခါချခိုင်းလားနောက်ပြန်ကြည့်ဟာဒီကမပုတ်တော်နဲ့စကားပြောတာဦးစင်းတိတ်ခါချခဲ့ဟာတိတ်ခါတော့ဆွတ်ချခိုင်းတယ်ကွာမမာနာခက်တီတီနဲ့ငါ့အောင်မေမာတုကမငါ့ကိုဒီလိုဖြက်စီးလို့ဘယ်ရမှာလဲကိုအထင်ကြီးနေတာကိုကတိတ်ခါဆိုနှစ်ထပ်သင်္ကန်းကြီးပြောတာကိုအထင်ကြီးနေတာနောက်ကြမှာသူအလူတကာအရှင်ဘုရားတဲ့အအပေါ်ဟာတဲ့သင်္ကန်းကြီးလေးနေမှာကြောက်လို့အဲ့ဒီတိတ်ခါသင်္ကန်းကြီးသူ့ပြဩဒီဟာကိုတိတ်ခါခေါ်တာလားလို့ဟုတ်တယ်ဘုရားတဲ့အရှင်ဘုရားဘယ်ဟာထင်လို့ဘယ်ဟာမှမထင်ပါဘူးလို့ကဲဘယ်တဲ့တခါလေးကျစကားလေးတွေကတနေရာနဲ့တနေရာမတူဘူးနော်အဲ့တော့ကြတော့ဘယ်တဲ့အဲ့ဒီနှစ်ထပ်သင်္ကန်းကြီးနဲ့ရှင်သာရိပုတ္တရာဒီလိုကြွသွားတာနှစ်ထပ်သင်္ကန်းဆိုတာအပေါ်မှာတင်ထားလေတင်ထားတာအဲ့နာလေးကနေကိုတော်လေးကအခုလိုပေါ့ယောဂီတို့ဒီလိုဘေးလေးရှင်သာရိပုတ္တရာကြီးကြွလာမယ်ဘေးလေးကနေပြီးတော့အဲ့ဒါကနှုတ်ဆက်ဖို့ဆိုပြီးတော့နှုတ်ဆက်အလုံးနှုတ်ဆက်ပြီးတော့တခါတည်းဒီကနေဆင်းပြန်သွားတာဘိုးဆိုပရိသတ်ကြီးနောက်လက်နေတော့အဲ့ဒီတခါနှစ်ထပ်သင်္ကန်းနဲ့ကိုတော့နှစ်တယ်လေးနဲ့သွားပြီးဖြတ်ဆိုရိုက်လိုက်တာငကူကမှ तू ကမကျေနပ်နေတာသူ့ကိုမနှုတ်ဆက်လို့ဆိုမကျင်နဲ့နေတဲ့အချိန်မှာနှစ်ထပ်သင်္ကန်းကြီးနဲ့အဲ့ဒါသူ့ကိုထိရမလားဆိုပြီးဖះကိုသွားလျှောက်တယ်အရှင်ဘုရားပြောတဲ့အရှင်ဘုရားရဲ့တပည့်လက်ရတော်ရန်ကြီးမဖះကိုသွားလျှောက်နေတာပြောတော့လက်ရတော်ရန်ကြီးပညာအရာမှာအမြင်သားပြီးတော့ပညာဓာတ်ကြီးကတပည့်တော်နှုတ်ကိုရိုက်သွားတဲ့သင်္ကန်းနဲ့ကဲဘရိတ်တဲ့သင်္ကန်းလေးနဲ့ဒီလိုလေးထိသွားတာကိုအဲ့ဒါနှုတ်ကွဲအောင်ရိုက်သွားတယ်တဲ့ကဲဘရိတ်တဲ့ဘာကွဲအောင်ရိုက်စကားတယ်နော်စလိုက်ရင်ဘာဖြစ်သွားတော့ကားသွားတာစကားများစလိုက်ရင်ကားသွားတာမြတ်စွာဘုရားပေးတယ်ရှင်သာရိပုတ္တရာကြီးဒီလိုလုံးမဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာမသိဘူးလားသိတာပေါ့ဒါပေမဲ့ဒီပုဂ္ဂိုလ်ဒီဘုန်းကြီးကိုအကြောင်းပြုပြီးတော့ငါရဲ့သားတော်တိဟနာတာတရားတွေချင်းသိဟောက်တယ်လို့ဘလို့များဟိဟောက်မလဲအာလုံးသောယဟန်တန်ကတော့တွေကြံတဲ့ကိုတော်တွေတရားရအောင်အတိရအောင်သူကနေပြီးတော့ဟုတ်လားမြတ်စွာဘုရားအေးအားဆိုလို့ရှိရင်လည်းမင်းကိုနှုတ်ကွဲအောင်နှစ်ထပ်သင်္ကန်းနဲ့ရိုက်သွားတယ်ဆိုလို့ရှိရင်လည်းကဲအဲ့ဒီရှင်သာရိပုတ္တရာကြီးကိုအာနန္ဒာသွားပြီးတော့ခေါ်လိုက်ရှင်မောကလန်ဦးလည်းပြောတယ်ဒီထဲမှာရှိတဲ့တန်ဃာတွေအကုန်လုံးစုဓမ္မယုံထဲမှာစုဓမ္မယုံထဲမှာစုဆိုပြီးတော့အကုန်လုံးစုဒါရှင်သာရိပုတ္တရာကြီးဓမ္မယုံနဲ့ကြွလာတယ်အဲ့မှာမြတ်စွာဘုရားပလင်ဘဝနေပြီးတော့ခြေသားသာရိပုတ္တရာဟောဒီကိုတော်လေးကိုမင်းနှအုံကွဲအောင်သင်္ကန်းနဲ့ရိုက်ပစ်လိုက်တယ်ဆိုတာဟုတ်သလားမြတ်စွာဘုရားမေးတယ်အဲ့လိုမေးလိုက်တဲ့အခါမှာဘိသိက်ရှင်သာရိပုတ္တရာမထေရကြီးဟုတ်ပါတယ်ဘုရားဆိုရင်ဒီကိုတော့ဝိုင်းမဟုတ်ပါဘူးဘုရားဆိုဒီကိုတော့ဝိုင်းပြီးတော့ညိုးတော့မှာဟုတ်ပါတယ်လို့လည်းမပြောဘူးမဟုတ်ပါဘူးလို့လည်းမပြောဘူးဘိသိက်ရှင်သာရိပုတ္တရာအပြစ်လွတ်အောင်ပြောတယ်နော်အဲ့မှာဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုပရိသတ်ရေဘယ်လိုပြောသလုံးဆိုတော့တေယထာပိဘိက္ခဝေပထဝေသမိန်ပိသူစိန်ပိနေခိပန္တေအသူစိန်ပိနေခိပန္တေကုဒကရံပိနေခိပန္တေလောဟိတကရံပိနေခိပန္တေမုဒ္ဒကရံပိနေခိပန္တေဗန္ဒီဘဂဝါဘုံတော်၆စုံဘဂကုံနဲ့ပြေဆုံးတော်မူသောမြတ်စွာဘုရားတေယထာပိဘုရားတပည့်တော်ဥပမာအဖြင့်ပြောပါမယ်ဘုရားပထဝီယံပိမြေကြီးသည်သူစိန်ပိစင်ကြယ်ဓာတွေကိုလည်းပဲနှိတ်ခိပန်းတွေပြစ်ချပါတယ်ဖရာဘုံဘုံတို့မြေကြီးပေါ်မှာကောင်းတဲ့ဟာတွေပြစ်မချဘူးလားချပါပါဗျာအသူစိန်ပိမစင်ကြယ်တဲ့အရာတွေကိုလည်းပဲပရိသတ်ရဲ့မြေကြီးပေါ်မှာလွတ်မပြစ်ဘူးလားပြစ်ကြသလားပြစ်ပါ
ပြစ်ကြတယ်မြေကြီးပေါ်မှာကောင်းတာတွေလည်းလွန့်ပြစ်တယ်မကောင်းတာတွေလည်းလွန့်ပြစ်တယ်ဂုဒကတံပြီးကျင်ကြီးလေးတွေပဲပရိသတ်မြေကြီးပေါ်မစွန့်ကြဘူးလားမௌဒကတံပြီးကျင်ငယ်တွေကိုလည်းပဲပရိသတ်မြေကြီးပေါ်မလွန့်ဘူးလားကျင်ကြီးတွေကျင်ငယ်တွေလောဟိတကတံသွေးပုတ်ပြည်ပုတ်တွေပုပ္ပကတံသွေးပုတ်ပြည်ပုတ်တွေလည်းပဲမြေကြီးပေါ်ပြစ်ချတာပဲအဲ့လိုပြစ်ချလို့ဆိုပြီးတော့ပရိသတ်မြေကြီးကအတ္တနိယေနဝံဟောဒီပြစ်ချတဲ့ပုဂ္ဂိုလ်ပြစ်ချတဲ့သူတွေရဲ့အပေါ်မှာပရိသတ်ဆက်ဆုပ်တယ်လို့ရှိရလားရှိပါဘူးဗျာဆက်ဆုပ်ယွန်းချတယ်လို့မြေကြီးကမရှိပါဘူးဟုတ်ရဲ့လားငါပေါ်ကိုပြစ်ချရလေခြင်းဆိုပြီးတော့ပရိသတ်ဆက်ဆုပ်သွားတယ်ယွန်းချသွားတယ်လို့မရှိဘူးနောက်သူ့ကိုဟောဒီမြေကြီးကအဲ့ဒီလိုမကောင်းတာတွေပြစ်ချလို့မကောင်းတာတွေလွန့်ပစ်လို့သွန်းပစ်လို့ဆိုပြီးတော့ငါ့ကိုနှိပ်စက်နေတာပဲလို့မြေကြီးကထင်သလားမြေကြီးကမထင်ဘူးနော်ပရိသတ်ငါ့ကိုမကောင်းတာတွေလွန့်ပစ်လို့မကောင်းတာတွေစွန့်ပစ်လို့မကောင်းတဲ့သွေးပုတ်ပြပုတ်တွေထားခဲ့လို့ငါ့ကိုဒီလိုလှုပ်လိုက်ရလေခြင်းလို့မြေကြီးကပရိသတ်ရဲ့ဆက်လက်မဆက်ဆုပ်ပါရှက်လည်းမရှက်ပါယွန်လည်းမယွန်ပါဧဝမေဝဤတုသာလည်းပထဝီသမေနမြေကြီးနှင့်ဒူလာစွာသောအဟံပိဖျားတပိတော်တို့သည်လည်းဝိပုလေနကြီးကျယ်မြင်မြတ်လာစွာသောအပမနေနာအတိုင်းရှင်မရေမတွက်နိုင်လာစွာသောအဝေရေနာယံကင်း၍နေသောအပြပြစ္စာစိုးရင်ကြောင်းကြဗျာပါရကင်းသောစေတတ်တာစိတ်ဖြင့်ဖျားတပိတော်နေတာပါတဲ့ဖျားတပိတော်မြေကြီးလိုကျင့်နေတဲ့ပရိသတ်ရေဘာလိုကျင့်နေမြေကြီးပေါ်မှာကောင်းတာတွေပြစ်ချလို့မြေကြီးကလက်မထောင်ရလားမြေကြီးပေါ်မှာပရိသတ်ရေကျင်ကြီးကျင်ငယ်တွေစွန့်ပစ်လို့မြေကြီးပေါ်ကငါ့ကိုနှိပ်စက်လိုက်တာကွာယွန်စရာကောင်းလိုက်တာကွာလို့မြေကြီးကလှုပ်ရလားဒါကြောင့်မလို့မြေကြီးဘက်မှာပရိသတ်ရေဘုန်းကြီးတို့ပရိသတ်တို့တိခံဖို့မလိုဘူးလားလိုသလားနံပါတ်1နော်နံပါတ်2ကကြတော့သေယထပိဗန္နေအာဘောသမိန်ပိသူစိန်ပိနေခိဗန္တေအတုစိန်ပိနေခိဗန္တေဂုဒကရံပိနေခိဗန္တေမௌဒကရံပိနေခိဗန္တေပုပ္ပကရံပိနေခိဗန္တေလောဟိတကရံပိနေခိဗန္တေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအာဘောသမိန်နဲ့ပရိသတ်ရေမှန်ပါဗျာနောက်နံပါတ်2ကပါတယ်တော့နံပါတ်1ကမြေကြီးနံပါတ်2ကရေတဲ့အဲ့ဒီရေတွေကိုပရိသတ်ရေညစ်ထရရေတွေပဲဖြစ်ဖြစ်တွင်းထဲရရေတွေပဲဖြစ်ဖြစ်တခါတလေတချို့ရေတွေကိုအိမ်နာထဲမှာသုံးတယ်တချို့ရေတွေကြတော့လည်းပဲပိတ်တဲ့ရေချိုးတယ်တချို့ရေတွေတနခါလိမ့်တယ်ဟုတ်ရဲ့လားတွေးပြီးတော့လေတချို့ရေတွေကြတော့ဖျားတောက်တော်ရေကတ်တယ်တချို့ရေတွေကိုယ်တိုင်တောက်တယ်ငါ့ကိုအိမ်နာထဲထည့်ရမလားဆိုပြီးတော့ရေကပိတ်တဲ့စိတ်မကောင်းရှိရလားရှိပါဘူးဗျာအိမ်နာထဲကိုလာပြီးတော့ထဲတဲ့လူပေါ်မှာလည်းပဲပိတ်တဲ့ရေစိတ်ဆိုးရဲ့လားမဆိုးပါဘူးမကြေမနက်တာတွေရှိရဲ့လားမရှိဘူးတောက်တော်ရေသုံးတော်ရေလှုပ်လို့ဆိုပြီးတော့လည်းပဲဘဝင်မြင်းရဲ့လားမမြင်ပါဘူးဗျာရေလိုကျင့်ရမယ်တဲ့ပိဋကဘာလိုကျင့်ရမယ်ရေလိုကျင့်ရမယ်တဲ့နော်နံပါတ်1ကဘာလိုရေလိုနံပါတ်2ကရေလိုကောင်းတဲ့နေရာပို့လို့လည်းဘဝင်မမြင်ဘူးမကောင်းတဲ့နေရာတွေပို့ပြလို့လည်းပဲပရိသတ်ရေစိတ်ဆိုးတယ်အမျက်ထွက်တယ်ရှိရလားဒါကြောင့်မလို့ဆိုလိုက်ပါမြေကြီးဘက်မှာရေဘက်မှာသူငါတိခံပါမြေကြီးဘက်မှာရေဘက်မှာသူငါတိခံပါပရိသတ်ရေဘလို့တိခံနေရမယ်ခေကြီးအပိဒရေတော်တော်ရိုင်းဆိုင်နေတဲ့ခေကြီးနော်ကိုကတိခံနိုင်တဲ့စိတ်တွေများမွေးလေအောင်မြင်တဲ့လူတယောက်ဖြစ်မယ်ပရိသတ်ရေဟုတ်ရလားကိုဘာတွေပြောမကောင်းတာပြောကောင်းတာပြောပရိသတ်ရေကိုအသာပွန့်ပက်ပါသွားတာမှမဟုတ်နဲ့ပြောစမ်းလေတဲ့စကားဆိုတာလေထဲမှာပျောက်သွားတာတချို့ကလေတဲ့စကားကိုနှလုံးသားထဲမှာသိမ်းထားပြီးတော့ကိုမျက်နှိုးတဲ့ပစ္စည်းတစ်ခုကိုပြန်ပြီးတော့လှမ်းကြည့်နေတယ်လို့ပဲ तू ကငါ့ကိုပြောသွားတာ तू ကငါ့ကိုပြောသွားတာဒီကောင်မငါ့ကိုပြောသွားတာဒီကောင်မငါဒီလိုလှုပ်သွားတာနဲ့ပရိသတ်ဒါကိုပဲထက်ကပရိသတ်တန်ဖိုးရှိတဲ့ပစ္စည်းတစ်ခုထုတ်ကြည့်တယ်လို့မကောင်းတော့ဘူးပဲပြန်ထုတ်ကြည့်နေတတ်တဲ့အကျင့်ရှိတယ်မကြည့်နဲ့အမေတော်ကြီးတို့လေတဲ့စကားလေတဲ့ပဲထားလိုက်ပရိသတ်လေတဲ့စကားဘယ်ထားမင်းလေတဲ့ပဲထားမယ်ခမည်းတော်မှာအတိုက်ခံတာမဟုတ်ဘူးခုကြည့်ရှင်သာရိပုတ္တရာကြီးဆိုတာပညာအမြင်သာတဲ့ပုတ္တရာကြီးတကယ်ကိုဖခင်ရဲ့လက်ရတော်ရန်ကြီးဣတရက်ရတဲ့မထင်မြတ်ကြီးတောင်မှပဲသင်္ကန်းလေးနဲ့တိုက်တာကိုနောက်အောင်ကွဲအောင်ရိုက်သွားတယ်လို့စကားဆိုတာကားကြသေးတာပဲဟုတ်ရဲ့လားစကားဆိုတာပိဋကရေမကားဘူးလားကားသလားဒါကြောင့်မလို့မြေကြီးတို့လိုရေတို့လိုပရိသတ်ရေတိခံဖို့မလိုဘူးလားလိုသလားနောက်နံပါတ်3ကတေဇောသမိန်ပိသေယတာပိပန္နေတေဇောသမိန်ပိနေခိပန္တေ
သူစိန်ပြီးနေခိပန်းနေအသူစိန်ပြီးနေခိပန်းနေဂုဒကရံပြီးနေခိပန်းနေမௌဒကရံပြီးနေခိပန်းနေပုပ္ပကရံပြီးနေခိပန်းနေလောဟိတကရံပြီးနေခိပန်းနေခေလကရံပြီးနေခိပန်းနေပရိသေမီနံပါတ်3ကပါတယ်တော့မီဆိုတဲ့သဘောတရားတွေကပရိသေကောင်းတဲ့နေရာကောင်းတဲ့အရာဝတ္ထုတွေလည်းမလောင်ကျွမ်းဘူးလားလောင်ကျွမ်းသလားလောင်ကျွမ်းတယ်နော်ဒီနေရာတွေကတော့ကျင်ကြီးတွေရှိတဲ့နေရာကျင်ငယ်တွေရှိတဲ့နေရာမလို့ကျင်ကြီးကျင်ငယ်ဆိုရင်တော့မီးမလောင်ဘူးလို့ရှိရလားမရှိပါဘူးမကောင်းတာတွေကိုလည်းပဲပရိသေရေဟောဒီမီးရဘာဖြစ်ပေးတယ်လောင်ကျွမ်းပေးသေးတယ်ကောင်းတဲ့အရာတွေလည်းလောင်ကျွမ်းပေးတယ်ကောင်းတဲ့အရာလောင်ကျွမ်းလို့ဆိုပြီးတော့မီးရဘဝင်မမြင့်မှာမကောင်းတဲ့အရာတွေကိုလောင်ကျွမ်းဖို့ငါမီးတွေကိုထည့်ရမလားဆိုပြီးတော့ထည့်တဲ့သူလည်းမကျေနပ်တာတွေစိတ်ဆိုးတာတွေအမျက်ထွက်တာတွေခွန်းတုံပြန်တာတွေကလက်စားချေတာတွေမီးမှာရှိရလားမရှိပါဘူးမကောင်းတာတွေဆိုလဲလောင်းပြစ်မှာပဲကောင်းတာတွေဆိုလဲလောင်းပြစ်မှာပဲမီးလိုပရိသတ်ရေဘာစကားတွေပဲပြောကောင်းတာပြောလို့လဲဘဝင်နေမြင့်မသွားနဲ့မကောင်းတဲ့မီးစကားတွေကိုလာပြီးတော့ရှို့လို့လဲကိုဘယ်နဲ့မှမရှိဘူးလေတဲ့ရစကားလေတဲ့ပဲလွန့်ပြလိုက်မေတော်ကြီးတို့ဟုတ်ရလားမေတော်ကြီးတို့ကရန်ကုန်မှာနေရတာမြို့ကြီးပြကြီးနေရတာပိုးပြီးတော့သတင်းစုံကြားရမယ်ဒါကြောင့်မလို့လေတဲ့ရစကားလေထဲမှာပဲထားဘသူတွေပါပြောသူတို့ပြောတာသူတို့အလုပ်ကိုကနေပြီးတော့ကိုနားတွေကထုတ်ပြတာကိုအလုပ်ဒီဘက်နားတွေကဝင်ဟိုဘက်နားတွေကထုတ်ပလိုက်ဟုတ်ရလားကဲနံပါတ်3ကပရိသတ်ရေဘာလို့ကျင့်ရမလဲနံပါတ်3ကဝါယောသမိန်ဘိနေခိဗန္တိဗန္တိဘုံတော်ကြည်တော်မူသောမြတ်စွာဘုရားဝါယောသမိန်ဘိလေးလို့လည်းပဲပရိသတ်ရေအဲ့ဒီလေးလေးဆိုတဲ့သဘောတရားကသူစိန်ဘိနေခိဗန္တိအတုစိန်ဘိနေခိဗန္တိကောင်းတဲ့နေရာလည်းပဲပရိသတ်ရေလေးတွေမတိုက်ဘူးလားတိုက်လားမကောင်းတဲ့ကျင်ငယ်ရှိတဲ့နေရာဆိုပြီးတော့ယွန်းနေငါမတိုက်ဘူးလို့နောက်ဆုတ်သွားလားလေဒီပရိသတ်ရေကောင်းမကောင်းကိုခွဲခြားပြီးတော့ဆက်ဆံရက်လားဒုမမကပရိသတ်ပေါင်းသူတော်ကောင်းတို့လည်းပဲကောင်းတာပဲပြောမကောင်းတာပဲပြောတိခံနဲ့ကောင်းတာပြောမကောင်းတာပြောဘာလုပ်ရမလဲတိခံရမယ်နော်ပရိသတ်မြေကြီးပမာရေပမာတိခံရမယ်မီးတို့လေတို့လို့လည်းပဲပရိသတ်ရေဘာလုပ်ရမလဲနောက်နံပါတ်5ကပရိသတ်ရေရဇောဟရဏံတေရဘိဗနေရဇောဟရဏံလက်တော့ဘဝတဲ့လက်နီးစုပ်ပရိသတ်ဘာဦးကျော်လက်နီးစုပ်တဲ့နံပါတ်5နော်တေရဘိဗနေဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတေရဘိဘုရားတပည့်တော်ဥပမာအားဖြင့်လျှောက်ပါရစေအောင်ဘုရားရဇောဟရဏံလက်တော့ဘဝဆိုတဲ့သဘောတရားသည်သူစိန်ပြီးနေခိဗန္တိကောင်းတဲ့ပုဂ္ဂိုလ်တွေလာပြီးတော့တုတ်လို့လည်းပဲတုတ်ပါလက်တော့ဘဝလေချမ်းသာတဲ့တထေးတွေတုတ်လည်းပဲတုတ်ချမ်းသာတဲ့တထေးရေတုံးလဲပဲပရိသတ်ရေလက်တော့ဘွားကအတုံးမခံမှုလို့ရှိရလားမရှိပါဘူးဗျာအတုစိန်ပြီးမစင်မကြဆင်းရဲမွဲတဲပြီးတော့နေတဲ့ပုဂ္ဂိုလ်တွေပရိသတ်ရေလက်တော့ဘွားကိုလာတုံးမယ်ဆိုလို့ဟောဒီလက်တော့ဘွားကပရိသတ်ရေစိတ်ဆိုးရလားဆိုးပါဘူးလက်တော့ဘွားလေးလို့ပရိသတ်ရေကိုယ့်ဘွားကိုမန်းဆွဲချိုးတာဂျိုရှိတဲ့တတ္တဝါဂျိုကြောင့်သေးရတယ်အဆွဲရှိတဲ့မွေတွေပရိသတ်ရေဘဒုကြောင့်သေးရတယ်အဆွဲကြောင့်ပဲအသက်ခံရတာနော်ပရိသတ်ဂျိုတများသွေးနေတဲ့တတ္တဝါတွေဂျိုကြောင့်ပဲသေးနေရလူတွေကဘာမှမဟုတ်တာလေးနဲ့ကိုဘဝင်နေမြင့်နေကြတာပဲတဲ့ကြောင်လေးရလဲဘာမှမဟုတ်တဲ့ကြွက်ကလေးတွေလိုက်ပြီးအဲ့ဒီကြွက်ကလေးစားရတာကိုပဲနဲ့ကိုအဟုတ်လို့ထင်းနေကြကြောင်ကလည်းလေကြောင်ကလေးတွေကလည်းပဲပရိသတ်ရေကြွက်ကလေးတကောင်ကိုစားနေရတဲ့ဘဝကိုသူ့ကိုယ်သူပဲအဟုတ်လို့မထင်ဘူးလားခွေးတွေကလည်းပရိသတ်ရေမကောင်းတဲ့အညစ်အကြေးတွေမစားဘူးလားအဲ့ဒီမကောင်းတဲ့အညစ်အကြေးတွေစားပြီးတော့ပဲဟိုခွေးလာသွားဖြဲပြဒီခွေးလာသွားဖြဲပြသူ့ကိုယ်သူမာနကြီးတဖြည်းဖြည်းနဲ့လုံနေကြတာမစင်စားနေရတဲ့ခွေးကသူ့ကိုယ်သူပင်နဲ့ငါဘဝတော်လာပြီးလုံနေကြတာပါပရိသတ်အညစ်အကြေးစားတဲ့ခွေးကလည်းအညစ်အကြေးစားတဲ့ဘဝမှာငါကောင်ကတော်လာပြီးလုံနေတယ်ကြောင်တွေကလည်းကြွက်ကလေးခုတ်စားရတဲ့ဘဝကိုတော်လာပြီးလုံနေကြတာနွားတွေကလည်းမြက်စားနေရတာကိုကိုတော်လာပြီးလုံပြီးတော့ဂျိုသွေးနေကြတာပရိသတ်ဟုတ်ရဲ့လားနွားတွေကလည်းပဲပရိသတ်ရေမျက်စုံမျက်ချောက်ကလေးစားနေရတဲ့ဘဝကိုသူ့ကိုယ်သူဟုတ်လာပြီဆိုပြီးတော့တခြားနွားကိုခွေ့ကျင်တဲ့စိတ်တွေနဲ့ဂျိုသွေးပြီးတော့မနေကြဘူးလားနေကြလားလင်းဓာတ်တွေပရိသတ်ရေလက်ဓာတ်တွေဟုတ်ရဲ့လားအဲ့ဒီလင်းဓာတ်တွေကပရိသတ်ရေတခြားစားတာလားအပုပ်စားတာလားအပုပ်စားနေရတဲ့ဘဝကိုပင်ပရိသတ်ရေလက်ဓာတ်တွေကလည်းကိုဟုတ်လာပြီဆိုဘဝင်နေမြင့်နေကြတယ်ဒါဆိုရင်ဘုံတို့ပရိသတ်တို့ရဲ့ဗဇက်ကလည်းကြက်မသားဝက်မသားစိတ်မသားနွားမသားတို့ရဲ့ပြစ်ချရာတင်းငိုင်းကုန်းကြီးနဲ့တူတဲ့ဘဝကြီးကိုပင်နဲ့ငါမလို့လုံနိုင်တာဆိုတဲ့မာနတွေတကားလာသိမ့်ဘာလို့ထားတော့မှာတော့မတိကြလို့လူတွေကပရိသတ်ကြီးမတိပြောမတိလို့လုံနေကြတာတကယ်တော့ကြတော့ဘာမှမဟုတ်တာလက်တော့ဘဝကြီးလက်တော့ဘဝကောင်းတဲ့သူတွေလားတော့လဲလက်ခံတယ်မကောင်းတဲ့သူတွေလားတော့လဲလက်ခံတယ်
ကောင်းတဲ့သူတွေလားတုတ်လို့လည်းဘဝင်မြင့်မသွားဘူးမကောင်းတဲ့သူတွေငါ့ကိုလားတော့မလားဆိုပြီးလက်တော့ဘွားဆဲတာမကျေနပ်တာဆက်ဆုပ်တာယွန်းရှာတာရှိရလားမရှိပါဘူးဗျာဧဝံဘီတို့တို့ပါပဲရဇောဟရဏသမေနာဘုရားတပည့်တော်ရဲ့စိတ်ဒီလက်တော့ဘဝလိုစိတ်မျိုးထားပါတယ်ဘုရားတဲ့ရှင်သာရိပုတ္တရာကြီးရဲ့စိတ်ကပရိသတ်ရဲ့ဘယ်လိုစိတ်မျိုးထားတယ်ပရိသူတပတ်သားကိုအဝေရေနာယံလည်းပဲမရှာလိုပါဘူးဘုရားအပြာပြဇာတစ်ဖက်သားဖရာတပည့်တော်ကြောင့်စိုးရင်ကြောင်းကြပြပါရဖြစ်အောင်လဲဖရာတပည့်တော်ဘေတို့မှာတစ်ဖက်သားဖရာတပည့်တော်ကြောင့်စိတ်ဆင်းရဲတော်ကိုယ်ဆင်းရဲတော်လှုပ်ချင်စိတ်မရှိပါဘူးဖရာသူတစ်ဖက်သားကိုစိတ်ဆင်းရဲကိုယ်ဆင်းရဲအောင်လှုပ်တယ်ဆိုတာခန္ဓာအကြောင်းကောင်းကောင်းမသိတဲ့သူတွေသာတယ်လှုပ်တာပါတယ်တခါကြီးတခါတင်နိုင်ရင်ခန္ဓာအကြောင်းကောင်းကောင်းမသိတဲ့ပုဂ္ဂိုလ်သားလည်းသူတစ်ဖက်သားကိုနှောက်ယှက်တယ်သူတစ်ဖက်သားကိုစိတ်ဆင်းရဲအောင်လုပ်တယ်သူတစ်ဖက်သားကိုအပြစ်တင်တယ်ဝေဖန်တယ်ကဲ့ရဲ့တယ်ရှုံချတယ်အမွန်းတင်စရာရှိတင်းပစ်လိုက်တယ်ကဲ့ရဲ့စရာရှိဟိုးအဝစီကြအောင်ကဲ့ရဲ့ပြစ်မြောက်စရာရှိလဲနတ်ပြည်ရောက်အောင်မြောက်ပြစ်တတ်တယ်ဟုတ်ရဲ့လားဘသူအကြောင်းမသိလို့ခန္ဓာအကြောင်းကောင်းကောင်းမသိလို့ခန္ဓာအကြောင်းကောင်းကောင်းသိရင်ပြိတ္တိအချိန်တိုင်းကျင်လိုက်ထုံလိုက်ညောင်းလိုက်ညာလိုက်ကြိုက်လိုက်ခဲလိုက်တောင်းလိုက်တင်းလိုက်ဘာမှမဟုတ်တာဟုတ်ရဲ့လားညောင်းတာညာတာကြိုက်တာခဲတာနဲ့ပြိတ္တိတကူလုံးရှားကြည့်ငါသူတစ်ပါးယောက်ျားမိန်းမဆိုတာရှိရဲ့လားမရှိပါဘူးဗျာမရှိဘူးပရိသတ်တကူလုံးရှာကြည့်ဟုတ်ရဲ့လားကဲဟောဒီမှာဘုံဘုံပြောမယ်ဥလာပါဥလာပါဆိုတာပရိသတ်သပင်ကဥလာပါလားမဟုတ်ပါဘူးနှစ်ဖူးလေးကဥလာပါလားရင်ဘက်ကဥလာပါလားလက်ကဥလာပါလားဥလာပါဆိုတာပရိသတ်အပြောတာရှိတာသဘောကြတော့မရှိပါဘူးဒါကြောင့်မလို့တကူလုံးမှာငါ့ကိုရှာတော့ဘယ်မှာကြည်ကြည်ငါမရှိပဲငါရှိလွဲ၍အလွဲအတ္တခရလေကွယ်အိုမောင်းမဲတို့ဘယ်မတွေ့လားဘယ်ကငါလဲဘယ်မှာမှငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တရားဆိုတာမရှိပါဘူးတဲ့ပိဋကသဘောပေါက်တယ်နော်အဲ့တော့ဘသူကြောင့်ငါတို့ယောက်ျားတို့မိန်းမတို့ပုဂ္ဂိုလ်တို့တတ္တဝါတို့ထင်းနေတာတော့ဆိုတော့ပိဋကလှဲ့တင်ညာကလှဲ့စားပြက်တာဘုံဘုံမနေရပြီပြောပြီးဝေဒနာကချဲ့တယ်တင်ညာကလှဲ့ဟုတ်ရဲ့လားဒုက္ခကိုဒုက္ခလို့ထင်တယ်အနိစ္စကိုနိစ္စမြဲတယ်လို့ထင်တယ်ဒုက္ခကိုဒုက္ခလို့ထင်တယ်အနတ္တကိုအတ္တလို့ထင်တယ်အတုပကိုတုပလို့ပရိသေဘယ်သူကလှည့်စားတာတင်ညာကလှည့်စားတာဟုတ်ရဲ့လားဟောဒီမျက်လုံးတွေနားတွေနှာခေါင်းတွေကိုပရိသေလှည့်စားပြီးတော့မသွားဘူးလားသွားသလားလှည့်စားပြီးတော့သွားတယ်နော်ပရိသေဒါကြောင့်မလို့အဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာအလုံးမတတ်မှစမ်းကြဲတယ်အဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိပြန်ပြီးတော့နားထောင်နော်အဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိငါသူတစ်ပါးယောက်ျားမိန်းမကိုကြိုင်မိတယ်လို့ညံနုသူလူတတိုက်ကိုလှဲ့စားကဖန်တတ်တဲ့စမ်းတဲ့မျက်စိဟောလှဲ့စားပြတာတင်ညာကအဘိဓမ္မာတဘာဝလေးကဒီလိုမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိတခါကိုလက်သိန်းကဖုံဖုံနဲ့ဒီမှာယဉ်နီးသွားပြီဖုံဖုံကနောက်တခါရန်ကုန်မှာအကြောင်းတစ်မျိုးမျိုးကြောင့်တရားပွဲကြွလာတခါကိုလက်သိန်းနဲ့လမ်းမှာဆုံးတယ်ဟာဖုံဖုံမဟောဆိုပြီးတော့ဖုံဥလာဘဟောဆိုပြီးတော့ကျုပ်ကိုပရိတ်တဲ့ဥလာဘဘောဆိုပြီးတော့ဘုန်းကြီးလက်ကိုလာဆွဲတယ်အရှင်ဘုရားတပည့်တော်စွန့်ကတ်ခြင်းနဲ့ဗျာအချိန်လေးရှိတော့တပည့်တော်17နိုင်လောက်လဲထိုးနေအရှင်ဘုရားတွေးတော့ကပ်ပြရစေဆိုဥလာဘဆိုပြီး तू ကဆွဲလိုက်တာပြောတော့ဥလာဘ तू ကင်တော့လက်ပါဗျာဩဥလာဘလားလက်လားလက်ပါပြောလိုက်တာကဥလာဘနဲ့တွေ့ခဲ့တယ်တဲ့ငါဥလာဘကိုတောင်းတေချာငါတေချာနှုတ်ဆက်ခဲ့တယ်တဲ့ပြောတော့ဥလာဘတဲ့ကင်တော့လဲဟုတ်ရလားအဘိဓမ္မာတဘာဝရေကစမ်းကြဲပြီးလက္ခဏာမြင်လိုက်လို့ကြိုင်မိပါတယ်မြင်တာကိုမကြိုင်မိကြိုင်လိုက်တာဥလာဘကြိုင်တော့လဲပြောတော့ဥလာဘကြိုင်မိတာကလဲဟုတ်ရလားအဲ့ဒီလက်တောင်မှပဲပရိသတ်ကြီးမနေ့ကပြောသလိုပဲပရိသတ်လက်ဆိုတာလက်မကိုလက်ခေါ်တာလားမဟုတ်ပါဘူးလက်ညိုးကိုလက်ခေါ်တာလားလက်ကလေးကိုလက်ခေါ်တာလားလက်တကြွယ်ကိုလက်ခေါ်တာလားလက်တန်းကိုလက်ခေါ်တာလားလက်တောင်မရှိပါဘူးဥလာဘလက်ကိုကင်လိုက်ရတယ်တဲ့ဥလာဘလက်မှမဟုတ်တာဟုတ်ရဲ့လားဒါကြောင့်မလို့မြင်လိုက်လို့ကင်မိပါနဲ့မြင်တာကိုမကင်မိငါသူတစ်ပါးယောက်ျားမိန်းမကိုကင်မိတယ်လို့ညံနုသူလူတတိုက်ကိုလှဲ့စားကဖမ်းတတ်တဲ့စမ်းတဲ့မျက်စိကတင်ညာလှဲ့ပြလိုက်တာဟုတ်ရဲ့လားဘာဘာကျော်ဟန်ဟုတ်ရဲ့လားဘသူကြောင့်ပရိသတ်ရေဘုန်းကြီးတို့မှားသွားတုံးဆိုတော့တင်ညာကြောင့်မှားသွားတယ်သဘောပေါက်ပြီနော်ဒါကြောင့်မလို့ဘာမှမဟုတ်တဲ့ဘဝကြက်မသားဝက်မသားနွားမသား
ကြက်တင်ញိုင်ကုန်နွားတင်ញိုင်ကုန်ဝက်တင်ញိုင်ကုန်ဘဝအပုတ်ကောင်တွေထဲတဲ့ဘဝမှာပြောနေတဲ့လူသားတွေပါသဘောပေါက်တယ်နော်ကဲဒါဆိုလို့ရှိရင်ဆိုလိုက်ပါမြေကြီးပမာရေပမာသူငါတိခံမာမီလေပမာလက်တော့ဘဝသူငါတိခံမာမြေကြီးပမာရေပမာသူငါတိခံမာမီလေပမာလက်တော့ဘဝသူငါတိခံမာတရတဲ့ဘယ်နှမျိုးရှိသွားပြီလို့နောက်နံပါတ်6တေယထာပိဗန္နေဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယထာပိဖရာတပည့်တော်ဥပမာအပြင်ပြောပါအောင်မဖရာစန္ဒာလကုမာရကောဝါတရောင်းစာမျိုးသားသည်၎င်းစန္ဒာလကုမာရကေဝါတရောင်းစာမျိုးသမီးသည်၎င်းကာလောပိဟတ်တေခွက်ကိုဆွဲကိုင်းလျက်ပရိသေတရောင်းစာတွေဘာကိုကိုင်းကာလောပိဟတ်တေခွက်ကိုကိုင်းလျက်နန္ဒကဝါတကေစုပ်ပြတ်နေတဲ့အဝတ်တွေကိုဝတ်ပြီးတော့ဂါမေရွာတို့ပဝိတန်တော်ဝင်ခဲ့သည်ရှိသောနီစာကုလေနာစိတ်ကိုနှိမ်ချ၍ပဝိတန်တိဝင်ပါပေကုန်၏တရောင်းသားတွေဝင်မောဝင်တာရှိငါကွဆိုပြီးတော့မာနာကြီးနဲ့ဝင်တာရှိလားကိုတောင်းမဲ့ရက်ွက်တဲ့ကိုတောင်းမဲ့နေရကိုတောင်းမဲ့ရွာကိုတောင်းမဲ့နေရရောက်တိုင်းပရိသေနီစစိတ်တွေရေဝစိတ်ကိုနှိမ်ချပြီးတော့မာမာနာနှိမ်ချပြီးတော့တရောင်းသားတွေကဝင်တယ်တဲ့မာမာနာတွေနှိမ်ချပြီးတော့ပရိသေဘယ်သူတွေဝင်တယ်မမနာတွေနှိမ့်ချပြီးတော့တရောင်းသားတွေဝင်နေအေဝမေဝအေတူပါပဲဖယားဗန်းနေဘုံတော်ကြည်တော်မူသောမြတ်စွာဘုရားမေဖယားတပည့်တော်ဤစိတ်တန်စိတ်ကိုလည်းပဲစန္ဒာလကုမာရကသမေနာတရောင်းသားလိုစိတ်မျိုးထားပါတယ်ဖယားတပည့်တော်ရဲ့စိတ်အမြဲတမ်းနှိမ့်ချထားပါတယ်အဝေရေနာတစ်ဖက်သားကိုလည်းပဲရံမှုခြင်းနဲ့စိတ်မရှိပါဘူးဖယားအပြာပြက်စားတစ်ဖက်သားဖယားတပည့်တော်ကြောင့်စိုးရိမ်ကြောင်းကြဗျာပါဒဖြစ်ခြင်းနဲ့စိတ်ဖယားတပည့်တော်မှာမရှိပါဘူးဖယားမြတ်စွာဘုရားကိုရှောက်နေအဲ့ဒီလိုစကားတခွန်းလျှောက်တိုင်းပရိသတ်မြေကြီးကငလင်းနေလှုပ်တယ်တပည့်တော်မြေကြီးလိုသိခံပါတယ်ဗျာဘသူတွေဘာပြောကောင်းတာတွေလှုပ်လို့မကောင်းတာတွေလှုပ်လို့တပည့်တော်ခန္ဓာကိုယ်ကြီးကိုမြေကြီးလိုသဘောထားတယ်ဗျာအဲ့ဒါတစ်ချိန်လုံးကပိတ်တယ်အဲ့ဒီလိုရှင်သာရိပုတ္တရာကြီးကဒီလိုပြောတယ်သူခန္ဓာကိုယ်ကြီးမြေကြီးလို့ရေလို့မကောင်းတာလှုပ်လို့ကောင်းတာလှုပ်လို့လက်ခံတယ်ဆိုပြီးတော့ပိတ်တယ်မယုံလို့ဆိုပုံသားကြီးတကူကနောက်ရှင်သာရိပုတ္တရာကြီးစွန့်ခံကြွသွားတဲ့အတော့နောက်ကနေပြီးတော့ဒိန်းဆိုနောက်ကျောက်ကိုထုပြတာနောက်ကျောက်သူပြရှင်သာရိပုတ္တရာနောက်ကိုလှဲငါ့ကိုဘသူထုတာတုံးလို့ကိုလှဲ့မကြည့်ဘူးကိုလန်းကိုတရားနဲ့ကိုဆက်သွားတယ်နောက်တော့ကဆဲပြီးတော့ဘာမှသာညာမှသာနဲ့ဆဲပြီးတော့ပိတ်တယ်ထွက်ပြီးတာငါ့ကိုဆဲသွားတာဘသူတုံးလို့ပိတ်တယ်လှဲ့တောင်မကြည့်ဘူးတဲ့လှဲ့တောင်မကြည့်ဘူးတဲ့ဟင်ပိတ်တယ်တိခံစိတ်မကောင်းဘူးလားကောင်းလားကောင်းပါဗျာတခါကိုကြီးမေးကြည့်အောင်မကျင်တဲ့သူကခမရနောက်ကျောက်ကိုဒိန်းဆိုထိထုရင်လှဲ့မကြည့်ပဲနေမှာလားတရားဆွဲမှာလားမလေးရှင်သာရိပုတ္တရာရဲ့စိတ်တွေပိတ်သိကောင်းတယ်နော်ဒါကြောင့်မလို့ပိတ်တဲ့ရေစကားတခွန်ပြောတိုင်းငရင်နေမလုပ်ဘူးလားလုပ်သလားလုပ်ပါဗျာအခုကြတော့နောက်နံပါတ်6မှာကြတော့ပိတ်တဲ့ရှင်သာရိပုတ္တရာကြီးသူ့ကိုယ်သူပိတ်တဲ့ရေတရောင်းစားလို့စိတ်မျိုးထားပါတယ်ဖယားတပည့်တော်ရဲ့စိတ်အမြဲတမ်းနှိမ့်ချထားပါတယ်ဖယားတပည့်တော်ကြောင့်တစ်ဖက်သားမှာရန်နေမဖြစ်စေချင်ပါဘူးဖယားတပည့်တော်ကြောင့်တစ်ဖက်သားကိုစိတ်ဆင်းရဲစေခြင်းနဲ့စိတ်မရှိပါဘူးဖယားသူတောင်းစားလို့မာမာနတွေချထားပါတယ်ဖယားလို့ပိတ်တဲ့မြောက်များစွာချမ်းသာတဲ့တထေသားရုပ်စင်းအင်္ဂါလှပတင့်တယ်သာသနာပေါင်းရောက်တော့လေပညာမှာအကြီးဆုံးမထေမြတ်ကြီးကတပည့်တော်ကိုတော်ရဲ့အရှင်ဘုရားကိုဘယ်လိုမှရံမမှုပါဘူးကိုယ်စိတ်ကိုတရောင်းစားလို့ထားပါတယ်လို့ပြောတော့ပိဋကမြေကြီးကဘယ်နေနိုင်တော့မလို့အဲ့ဒီအချိန်မှာပိဋကဂျန်တဲ့ကိုတော်တွေပုထုဇဉ်ရန်တော်တွေပိဋကရှင်သာရိပုတ္တရာကြီးဒီလောက်တောင်မှပဲတရောင်းစားနဲ့နှိုင်းပြီးတော့ကိုနှိမ့်ချပြီးတော့ပြောရည်လေချင်းဆိုမျက်ရည်တွေပေါက်ကြတယ်ရန်ဓာတွေကကြတော့တန်ဝေကရတယ်တာဒုရန်ဓာတွေကကြကိလေသာကုန်တာလေမျက်ရည်မကြတော့ဘူးဟုတ်ရလားဘုဒ္ဓဇင်တွေကကြတော့မျက်ရည်တွေပြုံကြတယ်ရှင်သာရိပုတ္တရာမထေရမြတ်ကြီးဒီလောက်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးကသူ့ကိုယ်သူတရောင်းစားနဲ့နှိုင်းပြီးတော့ပြောတယ်ဆိုပြီးတော့ပရိသေတချို့ငိုတောင်ငိုကြတယ်ဘယ်နှမျိုးရှိသွားပြီနောက်ဗန်နေဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားသေယတာပြီဖရာတပည့်တော်ပြောပါရစေအောင်ဖရာကိုခွန်ပြောမှာပရိသေဘယ်နှခွန်ပြောမှာဗန်နေဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားသေယတာပြီဖရာတပည့်တော်လျှောက်ထားပါရစေအောင်ဖရာစိဏဝိတာလောဂျိုးနေတဲ့နွားတကောင်
Dorado Jinji on Sozo Mandabare Sore Jojo Nid Nwadi Parado Godo Tachado Noago Bayeda Naisachin say Mamana Tajan say Jo Duijin say Quijin say Bayeda Shiva Mala Do go danga Bajo Nilo Jojo needed Noaga Tachado Noarigo Yamamu the Lobe Paya the Vidoga Jojo and Noalo the Botaba de Paya the Ga Goye Homono Dilo Turogoni Seta Kalide do you amano Turogoni Seta Shendani Bodra and Jojo and Noalo Gender Duo Badua Quick Dua Piama Queu Go Mia Sound to level do up Yambido Mia Sound to Genes Meshu Go Ale Doabido Quibo Tones and Machidelo Go La Quilla Gong Yambido Shaun Doa de Bayeda Guna Rome Bonaya Nojo Tura Nabadu Tura Dondo Le Domagiu Le Magiro Janabo go ahead Domatimaji Tura Domatimaji Tura so Janet Boda Badaria Libido Eddie Bona Yaman Neman Loda Kajaro Eddie de Caragamario down Ne no Tura La Ngao Tura La I should be out to the video room a canine low bob here. I should be out to the video room a canine low bob. Nga down canine did but they know about low canine ale. Baba Johan, eh? Nga down canine did they know Balo Macanayara le, Payede. Durogon is saying they say that the Payede Chimon they are going to the Amagomula Gondola. But you are low die no? Name a cannon, ne alucani or what gombo, ne gombo, panate to low ceiling, Belu Bejana, Nini de Dudon Bay de Chua, Yandai Beda. Nini and Amabe Babsede. Yandai Bay, Jinjare, say that they bay they learned to on Lobo Malula Lodala. Bay Venetia Bibi. Now Nabashaka. Panibaga one bono, Chazombagon and Jazon Domudom Yaswapaya, the Yatabi Paya Vido, Shoutapia, the own Paya. Tereha Lumadama Ngayo Bido Nido, you are Pio Pie Nido, Lunga Lady Bo. Oyala Lomadama Chomo Lamba Bido Nede, Lunga Lady, Yemo Chobidos, Bajaye, Mandaga Zadigo, Tanaka Lame, Bamba Metanzari, Sentame, Erilo Jecho Nanda de Lamido, Tanaka Bamban Sentare. 81 မျိုးသမီးဒီ၎င်းပိုရဲသောဝါအမျိုးသားဒီ၎င်းဂန္ဓေလေပင်မှာသူနခကုပေနခွေးသေးကောင်းပုံများလာပြီးတော့ဆွဲမယ်ဆိုရင်ဟောရေချိုးနတာလိမ့်ထားတဲ့ပရိသတ်ရဲ့အမျိုးသားလေးတွေအမျိုးသမီးလေးတွေတတ်တတ်ရရလိမ့်ထားပြီးတော့အပြိုလက်မယ်လူပြိုလက်မယ်လို့ထွက်လဲထွက်ကောတဘာသောပုဂ္ဂိုလ်ကခွေးသေးကောင်ပုံနဲ့လေပင်ကိုလာဆွဲမယ်မွေးသေးကောင်ပုတ်ကြီးလေပင်လာချိတ်မယ်ကြက်သေးကောင်ပုတ်ကြီးဂုတ်ပေါ်ကိုလာတင်မယ်ဆိုရင်ပရိသတ်ရဲ့ကြိုက်ပါမလားအဲ့ဒီခွေးသေးကောင်ပုတ်တွေကြက်သေးကောင်ပုတ်တွေပရိသတ်ရဲ့မွေးသေးကောင်ပုတ်တွေကိုမယွန်မာလားယွန်မာလားအေဝံတထထိုတူပါပဲဖယားဣမိနာပုတိကာယေနာဟောဒီဖယားတပိတော်ခန္ဓာကိုအပုတ်ကောင်ကြီးရလာတာကိုပင်လင်ဇီကိစာမီဆက်ဆုပ်ပါတယ်ဖယားအရှင်ဖယားသူတစ်ဖက်သားယွန်ဖို့နေနေသားသားသူတစ်ဖက်သားတပိတော်စော်ကားတာကိုပြန်ပြီးတော့ရန်တုံ့ဖို့နေနေသားသားတပိတော်ဒီခန္ဓာကိုကြီးရလာတာကိုယွန်လွန်းလို့ဆက်ဆုပ်လွန်းလို့ရှက်လွန်းလို့ပါဖယားတဲ့ဒီခန္ဓာကိုကြီးရလာတာကိုပရိသတ်ရဲ့ဘာဖြစ်တဲ့ရှက်တာပေါ်ပရိသေခန္ဓာရတာတခြားကြောင့်ရတာလားတဏှာကြောင့်ရတာလားတဏှာပစ္စယဥပါဒါနာပစ္စယကမ္မဘဝပစ္စယဇာတိဟုတ်ရဲ့လားတဏှာဆိုတာတွေ့တာတွေကိလေသာတွေကိုမနေနိုင်အောင်တောင်းညမ်းလို့မလို့ခန္ဓာကြီးရလာတာတို့တာ तू ကရဟန္တာဖြစ်တော့ကြတယ်ရှက်သွားပြီဗောတကလာသိရင်ဘုံဘုံတို့ပုရုဇဉ်တွေရတာ तू လည်းပုရုဇဉ်ကိုလည်းပုရုဇဉ်ဆိုတော့ဓမ္မယောဂီတို့ဘုံဘုံတို့ကတယောက်နဲ့တယောက်မရှက်ကြတာ तू ကရဟန္တာကြီးဆိုတော့အော်ငါဒီခန္ဓာကိုကြီးရလာတဏှာတွေကြောင့်ဥပဒ္ဒံတွေကြောင့်မကောင်းတာတွေလုပ်ခဲ့လို့ခန္ဓာရကြောင့်တဏှာဥပဒ္ဒံတွေယွန်းစရာကောင်းလောက်တဲ့သမှုတရားတွေလုပ်ခဲ့လို့ခင်တွယ်ခဲ့လို့ခန္ဓာကြီးရလာတာကိုပင်လေတပြည့်တော့ तू တစ်ဖက်သားယံလုပ်ဖို့နေနေတာဒီခန္ဓာရတာကိုယွန်းလာပါပြီဆက်ဆုပ်လာပါပြီအလွန်မတန်မှဒီခန္ဓာကိုယ်ကြီးကိုပယ်ခြင်းလာပါပြီတဲ့ပရိသတ်ရဲ့ဟုတ်ရလားအဲ့တော့ဓမ္မယောဂီများဆိုကြည့်ပါသမုဒိနဲ့ခင်မင်းတွေငကံမျက်စိလဲသမုဒိနဲ့ခင်မင်းတွေငကံမျက်စိလဲ哦，ယောက်ျားမိန်းမပုဂ္ဂိုလ်တရဝါလို့သမုတ်ထားတဲ့နှစ်ကွက်ကြီးဟုတ်ရလားအဲ့ဒါကိုခင်နာကဘသူတဏကန်းနာကဘသူမျက်စိလဲအောင်လှုပ်တာကကန်းတဲ့သင်္ခါရနဲ့ကံမဘဝကံနေပေါ့ဟုတ်ရလားဒါကြောင့်မလို့ဆိုလိုက်ပါသမုဒိနဲ့ခင်မင်းတွေင
ngã cam nhẹ xì lệ nhẹ xì lệ bên mẹ sâu đâu khả ngã đông lô ngã đông lô nên khiến xa mẹ suy nè bóng xa bóng xa nên nô ta mi ra rùi ba la đâu khả hồ khiến hối ya là ngã đông lô nên khiến xa khiến nè sô ra tân na mẹ suy sô ra u bát tân ngã đông lô nên khiến xa mẹ suy nè bóng xa nên nô taပြုလုပ်တော့mi ra rùi ba la za đi sô ra mi lệ za đi mi zara mi bia đi mi marana mi toka pari dewa dukha domanata upa yata ဆိုပြီးတော့ပရိသတ်ရေမိဘယ်နှပါ8ပါးရှိပါသေးတယ်7တန်းချရတာပဲလောဘမီးရဲ့ဒေါသမီးရဲ့မောဟမီးရဲ့ပေါင်းလိုက်တော့7ပါးဟုတ်ရလားအကြောင်းမီးက3ပါးအကျိုးမီးက8ပါးအကြောင်းမီးက3ပါးအကျိုးမီးကအဲ့ဒီမီးတွေမလောင်ဘူးလားလောင်သလားမီးကိုမီးလို့သိရင်ပဲရိတ်တဲ့ရေနဲ့ညှိမ့်ဖို့မလိုဘူးလားလိုသလားဘာရေနဲ့ညှိမ့်မယ်ဖြစ်ပြက်ရေနဲ့ညှိမ့်မယ်ဟုတ်ရဲ့လားကဲဆိုလိုက်မီးစာတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းဆိုတာဝေဒနာပစ္စယတဏမကုနဲ့အဆက်ဖြတ်ဝေဒနာပစ္စယပညာလုံနိရောဓဖြစ်အောင်လုပ်ပြောတာဟုတ်ရဲ့လားမီးစာတွေတွေ့မြင်နေမီးတွေရောတွေ့လားဇာတိဇရာမရဏမအိုခြင်းမနဲ့အိုမနာခြင်းမနဲ့နာမသိခြင်းမနဲ့သိရတဲ့မရဏမီးတွေလောင်အောင်မှာအဲ့ဒါကိုတွေ့မြင်နေရင်သိနေရင်ပဲရိတ်တဲ့မီးကိုရင်နဲ့လောင်ဝေဒနာချုပ်အောင်လို့ဒီလိုပြောတာနော်ပဲရိတ်တဲ့ဆိုလိုက်ပါမီးစာတွေတွေ့မြင်နေရင်နဲ့လောင်လိုက်ဟေရင်နဲ့လောင်လက်ပရမတ်အမြတ်နိဗ္ဗာန်တပရိစ္ဆေသမုပ္ပါထွက်လန်းဆိုတာနိဗ္ဗာန်ဟုတ်ရဲ့လားနိဗ္ဗာန်ကိုဘယ်မမြင်ဒီထွက်တဲ့လမ်းလေးကိုမမြင်ဘူးဖြစ်နေတာဟုတ်ရဲ့လားနိဗ္ဗာန်ကိုဘယ်မမြင်သမုဒိနယ်ကိုခင်သမုဒိနယ်ခင်မင်းတွေငကံမျက်စိလဲမျက်စိလဲဘယ်မဆုံးဒုက္ခငတုံးလို့ဝိညာဏယုတ်တလယနာဖတ်တာဝေဒနာအကုန်လုံးကဒုက္ခတွေပဲဟုတ်ရလားမျက်စိရှိလို့မျက်စိဒုက္ခနားရှိလို့နားအတွက်ပြင်းပေးရတယ်နှာခေါင်းရှိလို့နှာခေါင်းအတွက်ရှာရှိရင်ရှာရှိသမျှအကုန်ဒုက္ခရှိသမျှအကုန်ပြုတ်ပြင်ပေးနေတာနောက်ပိတ်ဆုံးလက်သက်လေးရှိရင်တော့မှလက်သက်လေးစိုးပြီးတော့ထမင်းမစားသပင်လေးရှိသပင်ပြရတယ်မျက်ခုံးလေးရှိမျက်ခုံးလေးပြင်ပြမျက်ခုံးထူလို့ဆိုနှုတ်မျက်တောင်မွေးဆိုလောက်ရတာပေးတယ်မျက်တောင်မွေးလေးတောင်မှပဲဒုက္ခမပေးဘူးလားပေးသလားပေးတယ်နော်ပေးတယ်ဘုံဘုံတို့အညာမှာပေးတယ်ဒကမတယောက်မျက်လုံးကြီးအဲ့ဒါစေယုံသွားပြီးတော့ပြတာဘုံဘုံရန်ဆွန်မှာဘာဖြစ်တာတော့ဆိုတော့မျက်လုံးကိုပေးတယ်တခါတည်းပဲခါကျင်စိုးတာဆိုလာပဲရှိအဲ့မှာဟမ်ဘာစိုးတာလဲအေးခင်ဗျားတို့ဟာစိုးတယ်ပေါ့ဗျာအဲ့ဒါစိုးတာဇရွေးလေးဆွတ်ပြီးတော့စိုးတာဇရွေးလေးဆွတ်တော့ချောပြီးတော့မျက်လုံးနဲ့ထိုးပြလို့အဲ့ဒီလောက်အောင်လှကျင်တယ်ပေးတယ်တချို့ကလည်းအဲ့လောက်လှကျင်တယ်နောက်ဖုံဖုံတို့တခါအခုဖုံဖုံဒီမလာခင်လင်းရင်အတုပါတစ်ခုဖုံဖုံတို့ကျောင်းအမတယောက်ကိုအတုပါပို့ခဲ့ရတယ်ဘာအတုပါတုံးဆိုတော့ခေါင်းထဲမှာပေးတယ်ခေါင်းနဲ့အုံနောက်ထဲမှာရေမြုပ်တွေဖြစ်ပြီးတော့အုံနောက်ကအလုံးမလုံးတော့ဘဲနဲ့အဲ့မှာသေးသွားတာပေါ့အဲ့ဒါဘာဖြစ်လို့တုံးလို့ဆရာဝန်တွေကမေးတဲ့အခါကျတော့ခေါင်းတွေကိုစေးဆိုးတာအဲ့ဒီစေးတွေကဘာတွေနဲ့လှုပ်ထားတယ်ဆိုတာဖုံဖုံတို့မြန်မာတွေနိုင်ငံမွဲတဲ့နိုင်ငံကောင်းတဲ့ဟာမရောက်ဘူးဟုတ်ရဲ့လားအဲ့တော့ကျတော့ဒိုးတကာတကမတွေကလည်းလှကျင်ဆက်ယူလေဟိုဖြူချိန်တန်ဖြူမှာပေါ့ဖြူချိန်တန်ဖြူတော့အဖြူမခံနိုင်ဘူးမဲစေးဆိုတယ်အဖြူမခံနိုင်ဘူးမဲစေးဆိုရောပိတ်တဲ့အဲ့တော့မဲစေးဆိုတော့အောက်ကသပင်ကပြန်ပြီးကြည့်တယ်ဟဲ့ငါဖြူနေတာဘာဖြစ်လို့မဲဆိုးလိုက်တာသပင်ကမကျင်တယ်ဘူးဒင်းကအမဲစေးဆိုရင်ငါပြန်ပြီးပေါက်မယ်ဟာဆိုအဖြူလေးပေါက်ပြန်အောက်ကကိုလက်သိတကကိုကြီးအောက်ကဘာပြန်ပေါက်လာအဖြူလေးပြန်ထွက်လာတယ်အောင်မနင်ကသပင်အတိမရှိဘူးငါအတိရှိရသူပြန်ဆိုးမယ်မဲသွားပြန်အောင်သပင်ကလည်းပြန်ပြီးတော့ဟင်
တင်းကစိုးပြန်ပြီလားပြန်ထွက်တယ်ဖြူတယ်ဖြူအောင်ဟာမဲအောင်ဟာဖြူတယ်ဖြူအောင်ဟာမဲတယ်ဆိုတော့နောက်ပိတ်ဆုံးသပင်လေးမှာဘယ်လိုလုပ်ရမှမသိတော့ကဲဖြူတဲ့ဘက်လည်းမလိုက်တော့မဲတယ်လည်းဘက်လည်းမလိုက်တော့ဆိုနီးကြောင်လေးဖြစ်တခါကြီးမစိုးနဲ့ဖြူချင်းတန်ဖြူမှာပေါ့မဲချင်းတန်မဲမှာပေါ့ပရိတ်တဲ့အဲ့ဒီဖြူတာကိုကလောကသဘာဝအလားတရားဖြူတာလေးတွေမြင်ပြီးတော့အော်ကိုလည်းတရားပြန်ကြငါသပင်လေးဖြူပြီနားတွေဥပြီးအသားရည်တွေညှို့ပြီးသွားတွေကျိုးပြီးမျက်တွင်းတွေဟောက်ပက်ပက်ချောင်းကလေးကတဟဲဟုတ်ရလားမဖြစ်ဘူးလားဖြစ်ပြီလားသပင်တွေဖြူနာတွေဥအသားရည်ညှို့သွားတွေကျိုးရင်အုံတွေချိုင်ပါတွေချိုင်မျက်တွင်းကဟောက်ပက်ပက်ချောင်းကလေးကတဟဲဖြစ်လာမှာပဲသူ့ချိန်အချိန်တိုင်းအိုတဲ့သဘောတရားမအိုမလားအိုမလားလက်တွေကတုံခြေကတုံကရုံကရင်ကြီးဖြစ်လာပေါ့ဟုတ်ရလားတောင်မွေးလက်ကိုင်းကကြောကချဲနဲ့အဖော်မဲ့လို့လာကြည့်ပြီးတောင်မွေးဒီနာထောက်ရင်ဟိုနာရောက်သွားလက်ကတုံပြီးတော့ဒီနာထောက်တာဒီရောက်သွားတာဟုတ်ရလားဟိုနာရောက်သွားတယ်ဒါကြောင့်မလို့ပရိသတ်ရေခွေးကြီးရင်ခွေးစော်နန်းခွေးကြီးရင်လူကြီးရင်လူကြီးစော်ကြီးနန်းတာပေါ့ဟုတ်ရလားအသက်ကြီးလာတော့ရေကတာအိမ်မချိုးနိုင်ဘူးလေငယ်တော့ကတော့တနေ့ကို2ခါ3ခါတနာခါလေးလိမ့်လိုက်ပဲသပင်လေးဖြီးလိုက်အမွှေးလေးတဖြည်းပက်လိုက်နေကြီးလာတော့ရေကမချိုးနိုင်ဘူးရေလည်းမကန်ရဘူးအုတ်ကန်ရည်တွေချိုးရင်လည်းလေဖြတ်သေးအောင်မယ်အဲ့တော့ကြတော့ပိတ်တယ်ငယ်တော့ကအမွှေးလေးတွေနဲ့နန်းသားလေးတွေလိမ့်ပြီးတော့ချိုးနေတဲ့အခါကျတော့ပိတ်တယ်စပြီးတော့တူးနဲ့တူကျင်ကြမြင်ကြခင်ကြမင်ကြတဲ့အချိန်မှတောင်းပါပဲအိမ်အောင်ကြကစားလေးစောင်းလေးအလဲကောင်ကဖက်တုံးလေးချထားတာစောင်းလေးချထားတောင်းပါပဲမချားနဲ့တဲ့လွန့်ပလိုက်တယ်ဘာဖြစ်လို့တော့စောင်းချတာငါရင်ထဲမှာတောင်ချထားတယ်လို့ခံစားရတယ်အမလီလုတ်ပေါ်ဥကိုကြီးစောင်းချတာကိုပါတယ်တော့အလဲကောင်ကတောင်ကြီးချထားတယ်လို့ခံစားရတယ်တဲ့မခံစားနိုင်ဘူးတဲ့ဖဲပြစ်တာဘာဖြစ်တာတော့ဖဲပြစ်တာရှင်ကလည်းအဲ့လောက်မကဲပါနဲ့တဲ့အကဲရမှာပဲတဲ့မင်းရဲ့ကိုသိန်းရနံလေးတွေကမှုေးနေတာပဲတဲ့အောင်မဲကိုသိန်းရနံချွေးတွေမကောင်းတာတွေထွက်တော့ဘယ်ဟာကိုသိန်းရနံမှာတော့တခါကြီးဦးကိုကြီးကိုသိန်းရနံလုံတုံနော်မင်းရဲ့ရနံလေးတွေကမှုေးကြိုင်နေတာပဲတဲ့ဟောပရိသတ်ရဲ့ဦးဇင်းတို့မြန်မာတွေဟိုဘုံဘုံကရှမ်းပြည်မှာနေခဲ့တာဆိုတော့လက်ဖက်ကြောက်လာပြီးတော့တခါဘဘကျော်ဟန်ကူမှသဘောပေါက်ကူမှသဘောပေါက်ဟုတ်ရအဲ့တော့လက်ဖက်ကြောက်လာခွင်းသားနေပြီးရှမ်းမလေးတွေနဲ့အိမ်အောင်ကြရှမ်းမလေးနဲ့အိမ်အောင်ကြတော့သူကရှမ်းမလေးဘယ်လိုရတာအောင်ဆိုတော့သူကပြောပြတယ်အရှင်ဘုရားတဲ့ရှမ်းမလေးကစကားပြောတာမပိကလာနဲ့တဲ့တပည့်တော်ကိုစခေါ်တာအာကိုနဲ့ခေါ်တာအကိုလို့မပြီးဘူးရှမ်းမလေးကပြီးရလားအာကိုနဲ့ခေါ်တော့ရင်ထဲကိုနစ်သွားတာပဲဖေဟာတဲ့ငါ့ကိုအာကိုနေတဲ့သဘောအမေသူကဆွဲတွေးတာလူတွေကကိုလိုချင်ရဆွဲတွေးတယ်နော်အဲ့တော့ငါ့ကိုအာကိုတဲ့သဘောဆိုပြီးလက်ထပ်လိုက်တာလက်ထပ်လို့ကလေး3အောင်လောက်လဲရဟိုကခေါ်တယ်အာကိုဘာအာကိုလို့လာပြီဘာအာကိုလို့ပြီးအောင်ခေါ်ကလေး3အောင်ရပြီခုချိန်ပြီးအာကိုလို့တော့ရလို့ကြားသွားရင်မဟုတ်ချင်တော့ဘူးဟုတ်ရလားစရကသားတော့စောင့်ချတာတောင်ချတယ်တဲ့ကလေး2ယောက်လောက်3ယောက်လောက်လဲရဟိုဘက်ဒိုးစားမှာကွာအဲ့ရတယ်တဲ့ဖြစ်ပြီဟိုဘက်ဒိုးစားမှာကွာအဲ့ရတယ်တဲ့မဖြစ်ဘူးလားဖြစ်သလားဒီကိုတော့လည်းဘယ်များချောင်းသွားကြည့်တော့နဲ့ဘယ်များသွားချောင်းကြည့်ထားတော့နဲ့လေဘုန်းကြီးမင်းမနေနဲ့ကိုဘုန်းကြီးကလူတော့တဲ့နေတာလူနဲ့ပေါင်းတော့လူကြောင်သိတာပေါ့ဟုတ်ရလားဟုတ်တာပေါ့ငယ်တုန်းကကိုသိန်းရနံလေးလေ60 50ကျော်60လဲရောက်တော့ထွန်းရွှေဝါနန်းကြီးလေဘယ်သူကလက်ခံကျင်တော့မှာတော့ပါနန်းကြီးတော့ထွန်းရွှေဝါနန်းကြီးလက်မခံတော့ဘူးထွန်းရွှေဝါနန်းကြီးလက်ခံမအောင်မလားလက်မခံတော့ဘူးဒါကြောင့်မလို့သပင်နေဖြူနားတွေဥတဲ့အရွယ်ရောက်ပြီလက်မခံတော့ဖြူချိန်တန်ဖြူမှာပေါ့ဖြူချိန်တန်ဖြူမှာပေါ့တခါကြီးတို့ရဲ့ဟုတ်ရလားအဲ့တော့ခွေးကြီးရင်ခွေးစော်နန်းတယ်လို့လူကြီးရင်လူစော်နန်းတယ်လူကြီးစော်ကြီးနန်းတယ်လက်မခံကျင်တော့ဘူးဒါကြောင့်မလို့ရခင်မူကျင်သူများပေမဲ့သပင်ဖြူခင်သူရှားလေတဲ့ဘဝတကွေတဲ့သပင်နေဖြူလာရင်ခင်ကျင်တဲ့သူမရှိတော့ဖုံဖုံ44အသက်44ရှိရတော့မှပဲဖုံဖုံရဲ့တပြည့်တွေနားလေးဖုံဖုံတစ်ခါတလေတရားစခန်းနားလို့ပြင်းလို့ဆိုဇန်းဆိုသူတို့4 5 6ပါတယ်ငုတ်တုတ်ကလေးထိုင်မလို့တင်ပါလေဂရင်ပေါ်ကြမလို့ရှိသေးတယ်သူတို့6ပါးလောက်ကဝုန်းကနေတန်းထား40ကျော်တောင်လက်မခံကျင်တော့မလေးငါ40ကျော်တောင်လက်မခံတော့ကြာရင်တော့ငါတယောက်တည်းနေရတော့မှသိကြတယ်
ပရိသတ်တို့လည်းကြီးရင်တယောက်တည်းနေရမှာနော်တယောက်တည်းနေတတ်အောင်ကုရတိုင်းတရားများများလို့ဟုတ်ရဲ့လားကုရတိုင်းဘာလို့ရမလဲတရားများများလို့ရမယ်ကြီးလာရင်ဘယ်သူပဲနေရမယ်ငယ်ငယ်တုန်းကတယောက်တည်းမနေလို့ကြီးလာမှပရိသတ်ငယ်ငယ်တုန်းကတယောက်တည်းလည်းမနေတရားဓမ္မတွေလည်းမလုပ်ခဲ့တဲ့အခါကြီးကြတဲ့အခါကျတယောက်တည်းနေရောတယောက်တည်းနေတော့တရားမရှိတဲ့အခါကျဟိုတွေးဒီတွေးနဲ့တငယ်ပြန်တာတရားမရှာခဲ့လို့သဘောပေါက်လားကြီးလာရင်တငယ်ပြန်တတ်တယ်တရားငယ်ငယ်တုန်းကမလုပ်လို့ရှိရင်ကြီးလာရင်တယောက်တည်းနေရမှာလေကိုယ်စကားမပြောချင်တော့ဘူးမခေါ်ချင်တော့ဘူးမပြောချင်တော့ဘူးအဲ့ကြောင့်ကိုကသိငယ်ပြီးတော့တောင်တွေးမြောက်တွေးနဲ့တငယ်တွေပြန်သွားတာဒါကြောင့်မလို့တနေ့ကျငါတယောက်တည်းနေရမှာအခုတည်းတိုင်းတတ်သိရှိငါတယောက်တည်းနေနိုင်အောင်ကြိုးစားမယ်ဆိုတဲ့စိတ်မမွေးရမလားမွေးရမလားမွေးရမယ်နော်သပင်ဖြူခင်သူတွေရှားပြီတဲ့မရှားဘူးလားရှားလားရခင်မှုကျင်သူများပေမဲ့သပင်ဖြူခင်သူရှားနေတဲ့ဘဝတကွေ့ပြိုစင်မှာလိုချင်တာရပေမဲ့အိုးစင်အခါလိုအင်းမှာမရလေတဲ့ဘဝတကွေ့အင်းတော့မရတော့တခါကိုကြီးရွယ်ဆိုအင်းကိုမရတော့ဖြစ်ဆိုးမနေနဲ့သပင်တွေပါလေဆိုးမနေနဲ့အင်းကိုမရတော့ဘူးသိလားအမလေးအရင်တော့original ရမှာငယ်ငယ်တော့အခုကြီးလာလို့ကတော့ပြည်သားကြီး original မပြောနဲ့အင်ကိုမရတော့အင်ကိုမရတဲ့တူတော့ကိုပေါ့ဖြူချင်းဖြူမဲချင်းမဲဝါချင်းဝါလှုပ်ထားလိုက်အေးမလှကျင်နဲ့လှကျင်အသေးစောတတ်တယ်ဗျာဟုတ်ရလားအေးသပင်တွေစိုးရင်ရနေပြီပြည်သားကြီးဖုံဖုံတို့အခုဖုံဖုံတို့ကြောင်းအမှာအဲ့ဒါဖုံဖုံသိတ်ကြီးညိုတာပဲနှမျောလိုက်တာဆရာဝန်တွေမေးကြည့်တဲ့အခါကျတော့ခေါင်းထဲမှာအဲ့ဒါအရေမြုပ်တွေလိုဘာတွေလိုဘာမှန်းကိုသူတို့မသိဘူးတဲ့မန္တလေးအဲ့ဒါကောင်းပေဆိုတဲ့ငိမ့်နဲ့သိမ့်မပါရင်မလာခဲ့နဲ့နန်းတော်တဲ့တန်းကြော်မပါရင်မလာခဲ့နဲ့ဆရာဝန်တွေရဲ့မြစ်တာမြစ်တာတွေတဲကြီးတဲ့စေကန်းတွေပဲငိမ့်နဲ့သိမ့်မပါရင်မလာခဲ့နဲ့နန်းတော်စေကန်းရှိတယ်နန်းတော်တဲ့တန်းကြော်မပါရင်မလာခဲ့နဲ့တန်းကြော်ကုန်တာပဲသေလဲသေတာပဲပြည့်တယ်အသွားတော့အကောင်အပြန်ကြအလောင်းလေးတိုက်လာတကယ်ပြီတယ်ဘဝဒါကြောင့်မလို့သိပြီးတော့ဘာမှပြင်းမနေတဲ့ဒီစပင်းနေဟုတ်ရလားဒါကြောင့်ဆိုလိုက်ပါသမုဒိနဲ့ခင်မင်းတွဲငကံမျက်စိလဲမျက်စိလဲဘယ်မဆုံးဒုက္ခငတုံးလုံးနေခင်ရှာမဲဆွေးနဲ့ပေါင်းရှာတဲ့နင်းတို့သာမိစားတွေပါလားမိစားတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းလက်ပရမအမြတ်နိဗ္ဗာန်တနိဗ္ဗာန်ကိုဘယ်မမြင်သမုဒိနဲ့โอခင်သမုဒိနဲ့ခင်မင်းတွေဆိုလိုက်ငကံမျက်စိလည်းဘယ်မဆုံးဒုက္ခငတုံးလုံးနင်ခင်ရှာငတုံးလုံးနင်ခင်ရှာမဲဆွေးနဲ့ပေါင်းရှာတဲ့နင်တို့သာမိစားတွေပါလားမိစားတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းလက်ပရမအမြတ်နိဗ္ဗာန်တနိဗ္ဗာန်ကိုဘယ်မမြင်သမုဒိနဲ့โอခင်သမုဒိနဲ့ခင်မင်းတွေငကံမျက်စိလဲဘယ်မဆုံးငတုံးလုံးနင်ခင်ရှာပြီးလားခင်ဗျားတို့စဝိုင်းညာအဲ့လိုလဲသွားတာခင်ဗျားတို့တန်တရာကြီးပြီးတယ်လို့ကိုဆိုလိုက်ချက်အေးသူ့အမေရိုက်မောင်ပိုက်ရဲ့ငိုလူပြောဖယံပေါက်ကခြေရောက်ကိုဆွဲတွဲလဲနေပါအောင်မိုးတောင်ကချုံမုံလုံးစက်ကူကပြာကလတ်နဲ့စွန်းတော်တင်လက်ကပြတာတော်ပါတော့လို့ပြောရပြီလို့ပြောတာကိုတော့ဟိုကျုပ်ကပလင်ဘောကမြောက်ကလေးတဲ့ပလင်ဘောမှာဘယ်သူပဲရှိတော့အေးကောင်းတယ်ကျုပ်မြောက်ကလေးတဲ့တ
Toby, Yavavi, Jay Dume, Yaso, Java is Belimboa Miautigo, so like that. Caballeda, Jay Dume, Yadalo, Danrai, Lemoneula. Era woven do Mamma Gabreda, Bonduro, Dia Nogove, now what team Yao, Mabu, Sobido, Bajeda, Mamanari, Tabido, Manejaula, Nejada. Oh, Yala, Dicanago, Yalaro. Yara Goven and Shenari Boda, Yona Babipea, Sasso Lava Vipealo, Bayeda, Boda, Yazwabiago, Meshabula, Yao, Shaudala. To the Peta, Doka, Bibu Nini Dada, the video Dicana Yalara go, Jununo, Shenuno Bapea, the Gagoyano. Dajamalo Bayeda, Solaiba, Yeji Pama, Yebama, Tunga Dicama. Mile Bama, Leto Boa, Tunga Dicama, Bronza Senyo, Jojo Noabama, Naichaga, Shentarilo Semueva, Bronza Senyo, Jojo Noabama, Naichaga. Shentarilo Semueva, Abio Lubio, Yecho Nanda, Lambiga, Quete Gombo Yundalo, Kanayala, Yunzeya, Shentarilo Semueva. Kana Yala, Bay, Quiddy Combogi, Levin, Sweater, Luvio Lady, a Bio Lady, Yunalo, the video Kana Goji, Yuma Pea. Edilu Kana is unit Dumia, to the pedal, no on way on Jaime Sura, go over Senzaro. Hoyala. Now, Bayeda, Benet Jane, Shidabi. Would also go J. Ubama, go mule baby door, Bayda did Jane to baby, no? Pani Bagawan Bono, Chonzo Magago, and Piazon, Mudom Yazwabaya, they had a baby and video, shout I pay the Baya, Satan, what about G bounded, or eat the low she there. Bayday, about G bounded, Bashi there. Eddie about G bounded, Oga, Ba, Oronzo, Medaga, Taligan, Tabo, OG, the Bayday, Tama, Omo, Tabo, OG, Ba Oido. Eddie Dambo, OG, and Ogaranda, Aboga, Bayday, and 20 there. Bagaranda, Oga leve, Yoja, Nede, Tabo Uyade, Piriale, Saint 20 there, Aboga leve, and 20 there, Oga leve, Yoja, Nede, Tabo Ojigo, Boredo, Yoja de Yaudi, Bariha, Yasombido, Taya Babido, Yoja de Yoga, Tabo Uyu, Yasondara, Yuatarebo, Elu Yuataka, Tabo Uya, Shanilo, the Cadeli, Neneli Lola, Aboa, Anja. Oga le the Cadeli, Biriale, Saint, Oga leve, Bow to it, Bayade. Eddie Dabo Oye, Lomadama Bosoni, Nan Homido, need a Dabo Ojigo, you are tired, Yauja, the Yaulu, the Vido, ye Kanda, ya Josia Iba. But ye Dabo Oye, you are tired, and Madula, Dudala. Ogarandam, Bagarandam, Balana, be baddy down. A duran, those ain't Buddha, Badan, Kim and the Modaya, Ogaranda, Messinana, Inga, she died at a buying where Yum Puento Bo and Toyo Nita do Dabo Oiloga. Aboale and 20. A do then. Goes a chobia baby yado. Why own beat on notion nitado. A do say, a mianese said though then le messemages young poor contado. Buddha is it your dog then dancers and let a bien the hope a twin poke beat on nitado. But no, but see your dog then she really lonely. A bien hope a twin haro. Bonida ba. A bien the hope a twin poke you in nitado. Hoyala. Buddha say your dog then dancers and a bien the hope a twin poke beat on nitado. Ogarandam Yasinana. Inga she died at a bang where Jean Puerto and Toyo in Tando. Bagaran and Jenny Jingan, a pueblo, Jean they are gone lavare so that Magone Yari Aleve, Manzoa Nina Amier, you chane tado. Tabo Uilube, Aboale, Antwe, Augalebe, you cha, Augale Boutwe, Bibe Yariale Saint Hoyala, Bibe Yariale. Kanagua Tweedy, who what to a diatwa, Janga to a Jimbaga to a Naujoa to a Tabo Oi 12, Tabo Oi, a poet Saint Twadalo, Pomono Yogi to a Kanaguya, a poet Saint 20 Daba.
တခါကြီးဦးကျော်ဟန်ဟုတ်ရလားကိုလာတယ်တခါကိုကြီးတို့ဘယ်နေရာများမက်မောစရာတွေ့တာစရာရှိတော့ဘုန်းကြီးဗျာဟိုဒီမျက်လုံးလေးတိတ်တန်ရောစင်ရှိတရားကောင်းတယ်လွန်မတန်မှကောင်းလာပါတယ်ထုတ်ကြည့်လိုက်စမ်းပါပိတ်တိုင်းဘာမှမဟုတ်ဘူးဟုတ်ရလားအကုန်လုံးပေါင်းထားလို့တာချစ်စရာခင်စရာတွေ့တာစရာတန်ရောစင်ရှိတရားအပြင်ဘက်ကစေးကြော်တုတ်တင်ရှင်းလင်းထားလို့တာဟုတ်တယ်လို့ထင်းနေတာတကယ်တော့ကြတော့လွန်မတန်မှယွန်စရာမကောင်းဘူးလားကောင်းသလားအေးဒါကြောင့်မလို့အထက်ပိုင်းငါလည်းပဲမကောင်းတာတွေအန်းထုတ်ပြီးတော့နေတဲ့အောက်ကလည်းပဲရိုးချပြီးတော့နေတဲ့သားပုအိုးကြီးကိုရွက်ထားရတဲ့လူတွေနဲ့တူတဲ့ယောက်ျားနဲ့တူတဲ့ခန္ဓာကြီးပါပရိသတ်ရဲ့ဒါကြောင့်မလို့ယွန်စရာမဆုံးနဲ့32ခုထားလွန်တရားမမြဲတဲ့အတ္တဘောခန္ဓာသေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာဟုတ်ရလားယွန်းစရာကိုမဆုံးမှုပေးတယ်ဟောဒီသပင်လေးပေးတယ်ရှောထားလို့အုံးစီလေးတွေလိမ့်ထားလို့အနှံ့ကောင်းတယ်လို့ထင်တယ်မယုံရင်ပေးတယ်ဟောဒီသပင်ကိုပေးတယ်မလျှော်ဘဲနဲ့4-5ရက်လောက်ထားကြည့်ညီဆိုးဆိုးညီပုတ်ပုတ်နဲ့ဟုတ်ရလားညီဆိုးဆိုးညီပုတ်ပုတ်နဲ့လွန်မတာမှယွန်းစရာမကောင်းဘူးလားကောင်းသလားကြံတဲ့အရာတွေလည်းအဲ့ဒီလိုပဲပေးတယ်ခေါင်းပေါ်မှာခင်ဗျားတို့ကျုပ်တို့အမျက်တနိုးတင်ထားပါတယ်ဆိုတော့သပင်တောင်မှပဲ4-5ရက်လောက်မလျှော်ရင်ရေမချိုးပဲအလုံးအထွေးကြီးတိုင်တန်းနေနဲ့တန်းဥတွေနဲ့ဘလပြစ်များထားမယ်ဆိုရင်ပေးတယ်ဘလောက်တောင်ယွန်းစရာကောင်းမလဲဆိုတာစဉ်းစားကြည့်စမ်းပါယွန်းစရာမဆုံးနဲ့32ခုထားယွန်းစရာဆုံးတယ်လို့ကိုလွန်တရားမမြဲတဲ့အတ္တဘောခန္ဓာတေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာခန္ဓာဝမကင်းတဲ့အကျွင့်မဲ့တတ္တဝါဖြစ်လာလင်မလွဲပြစမြဲဓမ္မတာလင်းလင်းမြန်မြန်ချိုးတော့ရုပ်တတ်နဲ့နန္နပြာအနိစ္စပဲထင်းဆွဲစိတ်ထဲဘာဝနာခန္ဓာဝမကင်းတဲ့အကျွင့်မဲ့တတ္တဝါတွေဟုတ်ရလားခန္ဓာဝမကင်းခဲ့လို့မလို့ဒီအပုပ်အိုးကြီးမရခဲ့ဘူးလားရခဲ့သလားအပုပ်အိုးကြီးရခဲ့တယ်သေချာသစ္စာတရားနဲ့ကြည်တော့ရုပ်တတ်နဲ့နန္နပြာဖြစ်လာလင်မှန်မလွဲပြက်စမြဲဓမ္မတာဖြစ်တာမှန်သမျှပရိသတ်ရဲ့တနေ့ကြတော့မဟုတ်ချမသွေမပြက်မလားပြက်မလားဖြစ်လာလင်မှန်မလွဲပြက်စမြဲဓမ္မတာဖြစ်လာတာမှန်သမျှအလုံးပြက်ရမှာပါတဲ့ဒါကြောင့်မလို့အနိစ္စပဲထင်းဆွဲစိတ်ထဲဘာဝနာတရားတွေပွားကြတဲ့ဘာဝနာတရားတွေပွားဖို့မလိုဘူးလားလိုသလားဘာဝနာတရားတွေများအားထုတ်ရမယ်ခန္ဓာကိုယ်ကြီးကတော့32ခုထားသားလုံးယွန်းစရာကြီးပဲဘုံဘုံတို့စားနေတဲ့ထမင်းလေးပဲပထမတော့ကတော့ဒုယောဂီတို့မြင်လောက်အောင်တစ်ခုပြမယ်ဟုတ်ရလားတစ်ခုလောက်ဥပမာလေးပြမယ်ဘုံဘုံတို့ဖြူဖြူဖွေးမနောဒုက္ခဇံလေးဒါမှမဟုတ်ဝิญကြီးဇံလေးအဲ့ဒီဇံလေးဖြူဖွေးနေတဲ့ဟာလေးစက်သားအမဲသားကောင်းပေဆိုတာကြီးနဲ့နယ်လိုက်ဖြူဖွေးနေတဲ့ထမင်းလေးနဲ့မွေးမွေးကြိုင်ကြိုင်ဟင်းလေးနဲ့နယ်လိုက်စားခြင်းစရာမကောင်းဘူးလားကောင်းလို့ပရိသတ်ပါဇက်တဲ့ထဲလိုက်အပေါ်သွားနဲ့အောက်သွားနဲ့ဒေါက်နဲ့4-50ချက်လောက်ဝါလိုက်ပြန်ထွေးကြည့်လိုက်ဟင်ယွန်းစရာမကောင်းဘူးလားကောင်းလားကိုပါဇက်ထဲရှိသေးရဲ့နော်သူများပါဇက်မဟုတ်ဘူးအဲ့တော့ဦးညာဟဲတဲ့ဟိန်းဝီရန်လေးကနှာခေါင်းလေးကချစ်စရာလေးမလီဘယ်ဟောင်များချစ်တာတော့မသိဘူးသူ့နှခမ်းလေးကချစ်စရာလေးတဲ့ဒီပါဇက်ထဲထဲတယ်ကဲအဲ့ဒီပြန်ပြီးတော့ထွေးလိုက်တဲ့ဒီဇဒွေးတွေနဲ့အာကလောင်မှာဟိုဘက်ဒီဘက်မှာရှိတဲ့ဇဒွေးတွေဒီရှာအောက်မှာရှိတဲ့အရည်ချွဲတွေတဖုံးမှာကတ်နေတဲ့အရည်ချွဲတွေနဲ့ပေါင်းပြီးတော့ထွေးထားတဲ့ဟာစားမလားသိချစ်တယ်ဆိုစားမလားဘုံဘုံဒီတရားဝဲလာတယ်ခဏရန်ကုန်ဘုံဘုံကရန်ကုန်နဲ့အညာခဏပြန်နေတော့ဘုံဘုံဟို115မိုင်မှာထမင်းစားတာလေစားကြတောက်ကြအဲ့မှာဘုံဘုံကအေးချင်းဆိုတော့ညအချိန်ရမရှိတော့ဘုံဘုံတို့အေးတောက်တာအေးလေးတောင်းနေလို့ရှိသေးဘုံဘုံရဲ့နောက်ကျောနာမှာကောင်းလေးနဲ့ကောင်းမလေးအတွဲပေါ့ခေတ်စကားနဲ့ပြောအတွဲစကားတွေပြောနေတာရှင်တော့တဲ့ထဲဘုံကနည်းနည်းအတန်းတောင်းနဲ့အဲ့အာယုံကရောက်သွားမင်းရလဲကွာရှင်ရလဲမင်းရလဲရှင်ရလဲဆိုတော့နည်းနည်းလေးအောင်ဟာတခုခုပဲဘာများဖြစ်ပါလဲဘုန်းကြီးဆိုလည်းဘူးတုဒ္ဒယူရတာရှင်နဲ့ကျမတို့တကယ်ချစ်တာဟုတ်လို့လားမင်းရလဲကွာချစ်လို့မင်းနဲ့အတူတူမင်းပြောသမျှငါခေါင်းကိုမင်းခိုင်းတာငါလုံနေတာပဲရှင်တကယ်ချစ်တယ်ဆိုရင်ကျမရဲ့အေးခွက်ထဲကိုရှင်စတွေးထွေးတယ်ရှင်အေးခွက်ထဲကိုလည်းကျမစတွေးထွေးမယ်လေအဲ့ဒါမှအတူတူတောင်းမယ်တဲ့ကဲလုံပုံကအဲ့ဒါနဲ့ကောင်းလေးလုံးတဲ့သူဆိုတော့ပြီးရောကဲထွေးဟောဟင်းမရဘူးအဲ့လောက်ခနဲ့မရဘူးရှင်တကယ်မချစ်ဘူးလားလို့မဲနည်းနည်းလေးကြမ်းပြီဟေ့နည်းနည်းကားထွက်မှာကိုကြောက်ကားနိုင်ဝက်တယ်နားတာကိုကားမထွက်ခင်ဒီဇက်လန်လေးကိုတော့ပြီးအောင်ကြည့်ချင်တယ်ပေါ့ရှင်များထွေးနော်တဲ့ရှင်များထွေးကမင်းထွေးပြီးပြီလေကွာတဲ့ဟင်းအဲ့လောက်ကလေးနဲ့မရဘူးတဲ့ရှင်နဲ့ကျမနဲ့ဒီထွေးဇတွေးတူတူထွေးပြီးတော့ရှင်ထွေးတာလည်းကျမတောက်မှာနော်တဲ့ရှင်အဲ့ဒါနည်းနည်းထွေးတယ်ကဲထွေးကဲ
Shin, to get tweed, tweed in it. Anna Pomona, the Calatine, the sound. As I want to know your kind of in Calatine on the next sound with an Pidi Chajajima, the Galuda tweed, the reading like that. Ginabella. Mainly a big sura. I make only a tullo. Only a tullo. Damune Lamachone, Jamal Lamakamuda. They chat with the laws of Winam Yadi. Era never only. Please, O Twima, Aramadu Chida. Amelie Pienibo, the labor on Tuya Mere, no. The low Yosia Gona, which is a low Tinida. Yonzayama Sone, those and the Gota, Londayama Adabokana, the Chashuro, Aduba Bawana, Lakanaye, Myodwe, Jizama, Yosia Yigo, Kinzea Lonida. Yosia Yigo, the Gago Ibalona. Kinzea Jin and Lonida, oh, the garden line, oh, Yala, Cola de Numia, Kinzea Lonida, Lagomala. So he didn't contract your Tarago. Tao go do my Mayago. A good as Yonzia, you do a balloon. Kinziaji, Ponya, Yonzia, your lady at the video say tomorrow, Kinziaji. A young and the retreat can walk. However, a young trick. Get as a logic, do Mamma Breda Bongo, Kuna, Takare, Bazatele Yago, Yonzia Magomula. Le Jone Mashida, ye trade. Eddie ye trading at a car dinama, the late Jenny shit, Yimba. Amadi Benia Chesa Gono Camano G, Hainama the late Jenny, Eddie the late Jenny, a sign that Yanni Bio, so Windora. Eraria Dorolicha de Acajaro, Nya Elida Acajaro, Amudi Pua. What? Della Dica and Jimbachidema. Era Jono da Cadale, Samajira. Legion dead there, Badedo. Limit dead there, Licho dead there, Bema Jauro. Chimponi Lomelo, legend dead. I mean, the Hubert Lesama. Oh, Nanola Muelola. Nanumlo Hubert Lekina, or did him a body, a dory. Did him a piri, tweedy, the lady, ye traded the lady, and a so any amude, a Jari and a sign a win, a Sadi wonder, I don't have a che, Bido Ude Umaria, and a Alma Jenny Piara, Biosiam Ludo, Yonziagona. Holy the lady. Jimbatema Meshida Sura, Biogeno, Holy Jimbatema Meshidamo, the Labian, a Myodishi. Who did the Mayuga? Jimbatema Meshida Sura, who let the body job, Jimbaji me, Alo, Omale, the Gaba Johan, Ada do a Jimbaji or me, Alo, who let your Jimbatema Meshida Sura, Jimbatema Meshidamo, Pide, what the lady, or a Myodeo. Pomono and Yama Jaro, Noari Jibu, so be the Bede, Tamaye, Sim Uiji, I sing Oi, Ajidama Tandis and Bogde, Tamaye, Sanze, Kalede, Temensabido, Ara Macone Hadi, a Conte Abido, Chin Saintana, Eria Chain Santana, Lingaya Laujara Kaja, Apo, Lajira and a chin, two Bonga, Araja Noaria Jade. Noaria Bajai, a chin and boat Dorio Jania, no? Era, Eddie Luba, Dicana Guya, Lala Lucian, but what? Eddie Low Yonzia Gona Doma, Macque Naibu, Kinziaji, Lochena, oh, the garden, eh? Cabede, Yonzia Magomula Gondola. Ago, a Shembeya, the video, Holy Low Yonzia Goma, so that Tapo Ojigo, you are tired, Canagina, do the video, do the petao, Nisapo, Ninidana, Coco down, Jean Lavabi, Sasso Lavabi, Pea, so my Ima Homa, let it don't like a Shembeya, the video, Quillo Babia, who are Melanie Lola. The Wungo by the Yano, Putus and Yandoria, Mo, I jama Sosoroma, the video, no on Guevare, Gue on Jabare, so the Guru, the video, Mababi Pea, Lobby, the Gero, Dingaline, Diluli, Tidaba, oh, Aguma, Nagua, Dingani Tida, then you can be there also, Ba, Gue on Yai. And on Gue on Yai, the video, Kuno Biba Pea, so Shimpia, the video, Jenea Dine, Kuno Biba B, the Shentari Bodra, say that. Oh, yeah, Shentari Bodra, say that, Lomadama, Gino Yamagomula, Gondola. Ke Solaiba, Tao, Tabo, Obama, Sasso Saya, Kanda Yala, Junzaya, Tabo, Obama, Sasso Saya, Kanda Yala, Junzaya,
နာရလားလွန်မတမယွန်းစရာမကောင်းဘူးလားကောင်းလားရှင်သာရိပုတ္တရာကြီးကဆော့ဆော့ကနှုံကွဲအောင်ရိုက်လိုက်ပါရိုက်သွားပါတယ်ဆိုတဲ့အပူသွားပေးတာရှင်သာရိပုတ္တရာကြီးသူ့ရဲ့အပူကိုယူသလားမယူတဲ့အပြင်တရားရည်အမြိုက်စေးတောင်ပြန်ဟောခဲ့တယ်ရှင်သာရိပုတ္တရာကြီးသူပေးတဲ့အပူသူယူမသွားဘူးဟုတ်ရဲ့လားဟိုယဟန်တော်ပေးတဲ့အပူကိုရှင်သာရိပုတ္တရာကြီးမယူသလိုဒုဒကာဒကမတွေလည်းကိုယ်ဘလို့ဘာတွေပြောနေနေလေတဲ့စကားလေတန်းမှာပဲထားပခဲ့ပါဟုတ်ရဲ့လားဒါဆိုလို့ရှိရင်ပြိတ္တိဘယ်နှချက်တုံးကဲကိုချက်ပြောပြီးတရားသိမယ်နံပါတ်1ကဘလို့သိခံနံပါတ်2ကနံပါတ်3နံပါတ်4နံပါတ်5လက်တော့နံပါတ်6တရောင်းစားစိတ်တက်မျိုးလို့နှိမ့်ချပြီးတော့နေတယ်နံပါတ်9ကြိုးကြိုးတဲ့နွားခွေးသေးကောင်ဘုတ်လူပြိုအပြိုလေးတွေရေချိုးနေတာလိမ့်ပြီးရင်ခွေးသေးကောင်ဘုတ်ယွန်းတယ်လို့ဒီခန္ဓာကိုယ်ကြီးတို့လည်းယွန်းပါတယ်တာဘုတ်အိုကြီးနဲ့တူတဲ့ခန္ဓာကြီးပါတဲ့တန်ဝေကတွေဘယ်လောက်ရစရာကောင်းတော့ဟုတ်ရဲ့လားတစ်ဖက်ကလည်းတန်ဝေကရစရာကောင်းတယ်လို့ဒီခန္ဓာကိုယ်ကြီးလည်းယွန်းစရာတွေကောင်းတာတွေကြည့်ပြီးတော့ပရိသတ်ခန္ဓာကြီးအမုန်းမတင်တော့ဘဲနဲ့နောက်တစ်ဖက်ကြည့်ပြန်တော့လဲရှင်သာရိပုတ္တရာကြီးရဲ့စိတ်နေစိတ်ဓာတ်တွေကိုအတူယူဒီနေ့တရားအားလုံးအကုန်လုံးအစကနေအဆုံးထိအနှစ်သာရတွေပဲဗျာဟုတ်ရလားနော်ဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များသူပေးတဲ့အပူဘယ်တော့မှကိုကမယူမိအောင်ကြိုးစားပါလို့ဖုံဖုံအနေနဲ့တိုက်တွန်းရင်းမယ်အချိန်ပြည့်သွားပြီဖြစ်တဲ့အတွက်သာဓုခေါ်တော်ကြအောင်ဆို